Però non è la sua essere tutto. L'altro l'amico l'inizio di una santa alla che è andata a loro stava là prima di una giornata visto in mano per le terine e lui lo tenne a me sul paolo se ne è tenuta più di un peso a te e marcia a me a me già a me e a me lui quindi la sorte è anche un tenere di un caccia a te io paolo a me ဒါမာဒါနာသမဏဒါနာငေအားရှိသေးလူဟောတာအတိပောကာလီကသုတ္တန်တရားကိုမြတ်မမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကအိရှင်အိမ်ငှာတတိထားတဲ့ဒီနေ့ညဟောမယ့်တရားကောင်းစဉ်ကဘာလဲလဲ အေရှင်အေင္းတတိသာလို့အမည်ပေးထားတဲ့ကောကန္လိကဝုထုသုတ္တံဓမ္မဒေသနာဒီကနေ့ညဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်တန်ပင်ညုဘုရားရှင်ကိုရောမြတ်ကြီးကို ယောတိသောလောကရှင်မောရှိခိုး၍ဓမ္မသဘင်စတင်ဖွင့်ကြရအောင်အလုံးပရိသံပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရင်ကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားချီးကျူးကိုရောပူဇော်အပ်တဲ့နာမကာရဘုရားရှိခိုးဖြင့် ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်ဥရေတိတာနိလောကိညုစန္တိမာဓမ္မတိရကုဘဝတေတိအိမေဇံဒုဓမ္မရံတိဒါတုစုဒါနိဣရာမိဘုရားကြီးဟူသောယရဏစံယုံကြောင့် ဒရံပန်းကုန်တို့ဖြာဖြာစံစုံတင်၍သွန်ကုန်ပွင့်ရမည်ဟုကာလသမယနိုင်ဓမ္မတိရကုရွှေမြအယောင်းနေလာယောင်းထွေထွေလာယောင်းတို့ထက်ကရေကရမကအဝင်းကြည်ပ၍အလင်းတိတလာဖြာဖြာပွားနိုင်သဖြင့် ကဗန္တလောမယရဏတရားဒီဟုသောအကြောင်းဝါလဲရှိတော်မူပါဝေထသောလောကိညုလူအကြောင်းတွေနအကြောင်းတွေမြမအကြောင်းတွေနဲ့ကဗန္တအကြောင်းတွေရှိရှိသမျှမိမိရရအခက်မခြင်းမြင်းရှင်ဗေဒမြလက်တင်ထားတဲ့ကဲ့သို့ပိုင်သာဝေပံတပ္ပညုတာရှင်ညာတော်ဖြင့်ဧကံတိမြင်တော်မူပါဝေထသော တန်ဒီမာတကဘာလုံးမှာသာဆုံးထိန်ဆုံးဖြစ်၍စိတ်နှလုံးမြတ်တော်တာလိုခဏမပေါ်လာလျင်တမြော်ကမန္တိလိယသည့်သံဝေပွင့်ပုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည်ဟူ၏တီအမိုက်ကိုမေခွာရှောင်းအမောင်းကိုဖြာခွင်း၍အလင်းတတကြည်ကြည်နှင့် ဖို့ဦးရင်တောင်းတိန်စီမှာများရောင်ကြီးတဖိဖိနှင့်တရရိတ်ပေါ်ထွန်းတော်မူခဲ့လေပြီ။စံဒီမှာလေးကျုံကိုလက်ရွေ့လေးရကိုမြန်တော်မူ။တိတေကူမြန်နန်းနှင့်လာစံယရနာဖြစ်တော်မူပါပေသောဘုရားရှင်ကိုရောမြန်ကြီးဖျာ။တွန်တွင်းဘုအပြင်ဘုအရှင်ဘုကအဘူကကြတဲ့ပြင်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေချုပ်နေအောင် ယုတ်သိအင်းမြန်စေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောရှင်မြတ်ကြီးသည်ဓာတုစုရှေ့ရှေ့သောပါရမီသဘာအညိတာစောရွေ့အများသောဘဝဒနာခိုင်ကြသဖြင့်ဓမ္မရာအတိုင်းကြောင်းဝန်စွာနေကြကုန်သောဤမေသံသူရှေ့ဘဝဇယိုင်းတို့ကြောင့်အေးအများဘုရားကြိုက်၍နေကြကုန်သော
Tho tho miya dwa tata wa anang dhamma na miya dobo dhamma randihi Hong do nyo chao so Jivo no chao khan taya do jivu do miya yao jipan do phyam Bhava de di parami deitama choke jati atai naipamyo Namadamye ma Chantase mauchwe matanya au Yangwe santa jiji talili papa wenyue Tholino muleva Gava maumati Mya yaunji nyo budho pshyam Achujataye me saunayindi Shwe phong khaing kuro mya jipaya Sulaimba Buddha Miaswa Sadhana Yawane do limaze Hindara Myoma Sadhana Yawane do limaze Jo Sadhana Tudeya Doma Tawun Shivaze Nadana Adwe Do Sangye Chemye Ninya Shivaze Longzo Myazwa Dadawa Shanda Gose Nyevase Dashi Jamma Se Chanda Luya Sanda Vyevase Meshi Sonya Tuzaka Majaya Dipshibhase Aluye Se Nidain Se Lenne Makwashibhase Nalong Seywan Shingalan Manuan Tawarashibhase Allo Kozi Vimerdi Jansi Thamyao Javase Tavidiyo Vuhu Zandu Togorova Vinatadu Madhe Bhavan Tantaraya Dukhi Digayuga Bhava Tavi diya lousa na bhegupa yoga antere hudamya paundo di Vivi zandu shaun lue jau bhe java dekho Doko sa doka deya di lakau Roko sa kakana yoga di lakau Vina tatu jau bhe bhaze Antereya antere paundo di ma bhavantu Mecha meyau java dekho le Dukhi dukhi dako say na bhya jama Chanda Vanta Jagong Nimshe Jwe Dika Yuka Daya Tango Cholan Nain Jagong Di Bhavadu Bhavuntu Kao Dwama Dwebshe Nain Jabase Gondra Di Medha Adhita Medha Bhattana Miyabhyo Vido Dinenya Meshima Jaisen Tamadha Bhengo Goyiro Gushenga Sathen Vido Pwemare Lao Kaliri Aucchata Vido Goyeshi Tainayame Iriya Bhukho Pienpyaun Tainlo Dinenya Homet Daya
ေညာသာမိသာဘာပေတတေယိအိရှင်အိငါတတိထာတဲ့ဗတ္တယတရင်ကျွတ်တုံးကဘုရင်ရံမုံကိုကိစ္စတစ်ခုရှိတာနဲ့လာရင်းနဲ့ငုံကဒကမကြီးတွေလည်းမတွေ့တာကြာပြီဆိုပြီးတော့အိမ်ခဏဝင်တော့ဒကမကြီးနဲ့ဒကမကြီးကမရှိဘူးကလေးတွေပဲတွေ့တယ်ဟဲ့ဒီတော့အမေနဲ့အဖေနဲ့ပြေသွားကြလို့တော့လို့ဆိုတော့ယုံသွားတယ်တဲ့ဘယ်ယုံလို့ဆိုတရားယုံတယ်အဲ့ဘယ်လိုဖြစ်ကြလို့ရောဆိုတော့ဘုံဘုံရဲ့တဲ့ဟောတာဂေတမှာအင်္ဂါကဒီတိုင်းဆင်းမပေးနိုင်ဘူးရဲ့ရောချေးပြရမယ်တဲ့ဘာပေးရမယ်လဲအဲ့ဒါနဲ့ဘုန်းကြီးကဩဖြစ်မှဖြစ်ရလေကိုပိုင်တဲ့အိမ်ညာဒီလဆာလေးဘာမဟုတ်တာကိုမက်ပြီးတော့အိမ်ငါတင်ပြီးတော့စိတ်ထားကောင်းတဲ့အိမ်ငါနဲ့ဆိုကိစ္စမရှိဘူးစိတ်ထားမကောင်းတဲ့အိမ်ငါနဲ့ဆိုအဲ့ဒါဆင်းပေးဆိုလည်းမဆင်းဘူးကိုယ့်ရောကာယတွေလုံးနောက်ပြီးတော့ဘုရားတို့ပြေးတာစဉ်းစားကြည့်သမ်းမှာအိမ်ငါဆိုတာဒီအိမ်ကသူ့ပိုင်နာလားငားနေတာငားနေတဲ့ပစ္စည်းကိုစိတ်ထားမကောင်းတဲ့အိမ်ငါများဘယ်တော့မှမယုံသေးဘူးဘာကြီးတွေခင်းလာတော့ကိုလိုက်တဲ့အယောင်တွေတောင်းနေတာတိုက်ခန်းလေးအဲ့ဒါသပွဲတွေဆောက်ဆွဲတလက်ထိုင်တွေဆောက်ဆွဲအစင်ရာတွေထင်းပေါ်လေးတွေမိန်ကြံလဲမတိုက်ဘူးဟာမိဘကြောင့်ရေချိုးကန်သွားကြည့်တော့လဲဘုံဘုံရဲ့ညစ်ပတ်နေတဲ့တခါလေးမိခလုတ်တွေလည်းပြဲပန်ငါတွေလည်းဖွင့်မရဖြက်စီးမှဘောပရင်သားရဲ့သူ့ဘိုင်အိမ်မမဟုတ်ပဲနဲ့အငားကိုစိတ်တိုက်နေစိတ်တိုက်ဖြက်စီးပြီးတော့အခုဘာဖြစ်လဲဆင်းဆိုတော့မဆင်းဘူးလေဘာလို့ချင်းလဲစိတ်တိုက်ယုံသွားတိုင်းလဲမဆင်းပြီးတော့ဘာလို့ချင်းလဲဗာလဲညာလဲနဲ့အဲ့ဒါနောက်ဆုံးခတ်တုတ်တုတ်ဆင်းသွားတာနားအေးတယ်အစောက၄ငါး၆လားကအိမ်လားကယူဖို့မယူတော့တာအဲ့ဒါယုံသွားတော့ယုံကလူတွေကနှင်ချခြင်းရင်အိမ်လားကမယူတော့နဲ့ဆိုတော့အဲ့ဒါအိမ်လားက၆လားသာလဲမယူဘူးခင်ဗျာအဲ့ဒါနောက်ဆုံးတော့သူတို့တောင်းတဲ့ငွေနဲ့ရှိတာလေးရောင်းချပြီးတော့အဲ့ဒါနေလိုက်ရတယ်ပုံစံကိုယ်အိမ်လည်းပြည့်စည်သေးတယ်မေတ္တာကဘယ်လိုလဲလာကကိုသွားမေတ္တာဘာကိုသွားမေတ္တာလီလာကလေးရနေရင်တော့ဟဲ့ဆိုပြီးတော့အဲ့ဒီလာကကိုသွားမဲ့ပြီးတော့ကိုယ်ပိုင်တဲ့အိမ်ပေါ်မှာအိမ်ငါတင်မိတဲ့ပုဂ္ဂိုလ်တွေကဘယ်သက်တည်းစိတ်ညစ်ရတယ်ဘာဖြစ်ရလဲအေးအဲ့ဒီဥပမာလိုပဲအဲ့ဒီဥပမာကိုဘုရားတို့ဘိသာပေါင်းတော်ကောင်းတော်သဘောပေါက်သွားပြီဆိုရင်ယထာပဋိစ္စကတ္ထာတိအာဃာရန္တိပဝုစတိဧဝံပဋိစ္စအဋ္ဌယာတိသရီရန္တိပဝုစတိဘေသဝေယဟံတော်မြတ်ဥစ္စေသားတော်ကတ္ထာတိသုံးတိုင်သေဝကျိန်ွယ်အာရှင်ညမြစုပုံအသောအုံကိုပဋိစ္စစုပေါင်းဆွဲမိတွဲကခြည်သဖြင့်အာဃာရတိအိမ်ကြောင်းမန္တဇယတိုက်တာနေရာဌာနအဝါဒဟု၍ဘဝစတိယသာခောဝပြညသမုအပ်တတဲ့သောဧဝံပမာထာယုတိအတူသာလည်းယံအရယာဒိအယုအဆက်အကျော်ရှက်၍ဖွဲ့ကျဲအသာဖုံးအုပ်ထားတဲ့အရေများကိုပဋိစ္စစုပေါင်းဆွဲမိတွဲသာတည်တဖြင့်တရီရန်တိသူကိုငါကိုခန္ဓာကိုကြီးရဟု၍ပါဝုစတိခောဝပညာသမုအပပေသီလောဘဂဝါဘုနောဆောင်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်
ဒီဒေသနာတော်မှာမြတ်စွာဘုရားကဘုန်းကြီးတို့ခန္ဓာကိုယ်ကြီးသည်အိမ်နဲ့တူတယ်တဲ့ခန္ဓာကိုယ်ကနဲ့တူဒါကြောင့်ခန္ဓာအိမ်နဲ့ဗာအိမ်နဲ့လဲဩအိမ်တလုံးဆောက်တယ်ကပြေးတတ်ရှေ့ဦးစွာတိုင်ထူရတယ်ဘာလို့ရလဲအိမ်ဆောက်တာမင်းမိုးတယ်မို့လားအမိုးအရင်မိုးလာတိုင်ရင်ထူရလားတိုင်ထူတော့ဘယ်တိုင်မိုးရင်ဥဆုံးထူလဲဟောငပြောကြီးလေးအုံးတိလေးချိန်ထားတာလေတပြေပန်းလေးနဲ့လေအဲ့ဒါဘာတိုင်လဲဟောဥရင်တိုင်နဲ့ဘယ်လိုခေါ်လဲအခေါ်မှားနေတာဘယ်တိုင်ဥယင်တိုင်မဟုတ်ဘူးဥယူတိုင်ဘာလဲအကူဆုံးယူပြီးတော့ထောင်ရတဲ့တိုင်မလို့အဲ့ဒီတောင်ကဘာတိုင်လို့ခေါ်လဲဘာမှဇကားကအတိတ်ပဲရှိလားမရှိဘူးလားရှိတယ်ဥယူတိုင်ဘာတိုင်လဲအဲ့ဒါကာလရွေးလျောပြီးတော့ဒီနေ့ခေတ်တော့ဘယ်နဲ့ခေါ်ရလဲဥယင်တိုင်ဥယင်တိုင်ဥယင်တိုင်မဟုတ်ဘူးမှတ်သားအဲ့ဒါဥယူတိုင်ဘာတိုင်လဲအကူဆုံးယူပြီးတော့ထောင်တဲ့တိုင်ကိုဘာတိုင်လို့ခေါ်လဲပမာဇာကားတွေအတိတ်ပဲရှိတယ်ရှိသလားမရှိဘူးလားအဲ့ဒါနဲ့စက်မိလို့နည်းနည်းလေးပြောအောင်မယ်ပရိသတ်ကြီးပမာဇာကားတချို့ပြောတာပြောတယ်နားမလည်တဲ့လူတွေအများကြီးရှိတယ်ပမာဇာကားတော့ပမာဇာကားပဲဒါပေမဲ့ဘာလို့ခေါ်တယ်ဆိုတော့တို့နားမလည်ဘူးအဲ့ဒါလေးနည်းနည်းပြောအောင်မယ်။တရားနဲ့တော့မပတ်သက်ပါဘူး။ဘဟုသုတပြောမယ်လို့ဟုတ်လား။ဥပမာလေးတစ်ခုပေးလိုက်မယ်။ဘုန်းကြီးကိုပဲဘုန်းကြီးဥပမာပေးပြရစီတော့ဘုန်းကြီးမှာသားလေးတယောက်ရှိတယ်လို့ဆိုလိုက်ကြပါစို့။ဘုန်းကြီးရဲ့သားလေးကိုဘုန်းကြီးကခေါ်တယ်ဟင်္ဒရကအမျိုးသမီးလေးတယောက်နဲ့သဘောတူလို့ဘုန်းကြီးသားလေးကိုဘုန်းကြီးကဟောဒီဟင်္ဒရာကဟင်္ဒရာဒူးနဲ့ဘုန်းကြီးသားလေးကိုဘုန်းကြီးကပေးစားလိုက်တယ်ဆိုလိုက်ကြသူပေးစားလိုက်လို့ရှိရင်ဘုန်းကြီးကအဲ့ဒီအမျိုးသမီးလေးကိုဘာတော်လဲဟဲ့အမျိုးသပြသားမှာဘာတော်တော့ချွေးမှချွေးမှဘာတော်လဲမပြောဘူးလားအဲ့ဒီကောင်မလေးအဲ့ငါချွေးမှလေးပေါ့ဟောအဲ့ဒီချူချူလေးရလားဟုတ်တယ်အမေဝဲရပြီသားကုမ္ပဏီမှာလှုပ်လှုပ်တာသားကိုမိမပေးစားခြင်းအဲ့ဒီသားယူလာတဲ့မိမကိုအမေတို့ဖေတို့ဘာတော်လဲဘာတွေ့လို့ရှင်းမလို့ခေါ်တာလဲပြောအဲ့လိုဖေတို့မရဘူးလေဗမာစကားဟာနော်ဆွေးမလေဘာလို့ခေါ်လဲဒီရမှာကဒီလိုခေါ်တယ်မဟုတ်လားပြည်သာပြည်သားမှာခေါ်လားမခေါ်ဘူးလားချွေးမာတဲ့ဒီသားမိမမယူခင်တော့ကဒီသားရဲ့အဝတ်အစားတွေကိုအမေကရှော့ဖို့ပေးရတယ်မိဘတိုက်ပေးရတယ်အာမိဘတွေမှာဒီသားယုံသွားဖို့လို့ချွေးတလုံးလုံးနဲ့ထမင်းမိအောင်ခင်းမိအောင်ချက်ပြန်လာတော့ဗမာတရန်ဈေးသွားချက်ပြုတ်ပြီးတော့အမေကဘာဖြစ်လဲမိဘတွေမှာချွေးတွေကြားနေတာပါရကြလေဒီသားမိမမပေးစားခင်တော့ကအမေချွေးမကြဘူးလားတဲဒင်းတော်ဝင်နေငါယူရတာပော့သွားအောင်ဒင်းလည်းချိန်ချိန်သွားအောင်ဒင်းတော့မိမပေးစားမှာပဲဟဲ့ဆိုပြီးတော့ဘုရားသားကြီးအဲ့ဒါမိမပေးစားလိုက်တော့အဲ့ဒီအမျိုးသမီးကအိမ်မော်တက်လာပြီးတော့မိဖို့ဆောင်လဲဝင်းအမေသွားတော့ဘုရားသားရှိခိုးသမီးသမင်းချက်မယ်သမီးမိဘူးတိုင်မယ်သမီးဥက္ခပကံဆေးမယ်သမီးဈေးသွာမယ်အမေကြမယ်ချွေးကိုပရိသတ်တည်းရေမကြအောင်မရမို့လို့ဘာလို့ခေါ်သူတို့အခုမှသိတာချွေးမဆိုတာဟုတ်တယ်လားမဟုတ်ဘူးလားအမလေးဒီနေ့ခေတ္တဘုရင်သားရေဆွေးမာတွေပေါ်သလားဆွေးကြတွေပေါ်သလားသိပြီးရောဟုတ်တယ်
သာမိမပေးတာမိကမှာ9နိုင်10နိုင်လဲမချဘူးငပြင်းအပြင်းမှာဆိုတော့ပရိသတ်ကြီးဘာမှမလွတ်တော့ဟိုအဘွားကြီးကတယောက်စာကနေ2ယောက်စာပို့ချက်ရတော့တာပဲအဲ့တော့မဖြစ်လာနဲ့ချွေးရကြလာတာပေါ့ချွေးပို့ကြလာတာဒါကြောင့်ဗမာစကားဟာဘိန်းလုံးပြေတာမှတ်တမ်းတော့ပြောနေတဲ့စကားတွေကအဓိပ္ပာယ်ရှိတယ်ရှိသလားမရှိဘူးလားအဲ့တို့ပြေတာတွေအဲ့ဒါကိုယ့်အိမ်မှာလည်းကိုပြန်ကြည့်အောင်ငါအိမ်ဟာငါသားယူလာတဲ့မိန်းမချွေးမလားချွေးကြလားချွေးကြဆိုမြန်မြန်လားမောင်းထုတ်ထားမနေနဲ့ရန်တိုက်ပေးလေအောင်ပဲမှတ်ထားတာလက်ခံမနေနဲ့မြန်မြန်ဆင်းညာလို့ချွေးတစ်ပေါက်ကြအောင်မှာတခါတည်းနှစ်ပေါက်ကြတယ်တဲမကိုက်ဘူးပြေတာအဲကိုသမီးကိုသဘောတူလို့ဟင်္သရာကအမျိုးသားနဲ့ပေးစားတော့ကိုသမီးယူလာတဲ့အမျိုးသားကိုအမေတို့ဖေတို့ကဘာတော်လဲဟဲ့ဖြေသားမှာဟဲ့ဘာတော်တော့အောင်မှာဘာလို့သမဲလို့ခေါ်လာလဲသိလားဟောသူအတိတ်ပဲကသူပေါ်နေပြီပြေးတာကြီးသားထက်ကိုမဲ့ဆရာကောင်းလို့ဘာခေါ်လဲအဲ့ဒါရှင်းရှင်းလေးပဲတရှိလူကြီးတွေသုံးခဲ့တဲ့စကားပဲပြေးသားရှင်းတော့ကသမက်တွေကရောက်ခါမှသိကြောက်တာသိရှုသေးတာရောက်ခါမှရှင်းကြရင်ဘာမှမလို့ကြွရမှာလားမူးချင်မူးမယ်ဟုတ်တယ်ရှင်းတော့ကပြောတာဟုတ်ကောမဟုတ်အဲ့တော့ရှင်းမှာကတော့ယူသေးပြတာကိုလေးစားပြတာကိုသားအရင်ကမူလာလဲအဖေဆိုတော့သိကယူမဆိုင်ဘူးရောက်ခေါမှဆိုတော့ဟိုကောင်ကနှင်ထမှာကြောက်တာကိုအဲ့တော့တုံတောင်မူလာလဲမမူကြအောင်ဆောင်းပြီးတော့နေတယ်လိမ့်လိမ့်မမနေပြတယ်ရောက်ခေါမှကိုယူသေးတယ်လေးစားတယ်မိဘလိုပဲကိုမွေးထားတဲ့သားကတော့ပရိသတ်ရေးဆုံးမလို့လည်းမရဘူးအဖေပြန်ပြောလို့ပြောအော်လို့အော်ငေါ့လို့ငေါ့ဆိုတော့အဲ့ဒီလိုလိမ့်မာတဲ့အမျိုးသားများကိုတွေ့တော့ရှေ့ကအဖိုးကြီးတွေကဗာပြောလဲအမလေးအိမ်ကကောင်းနေတော့တခြားစီပဲဟေ။သားချက်ကိုမဲ့ဆရာကောင်းတယ်။ဒါကြောင့်မလို့သူ့ကိုဘာလို့ခေါ်လဲ။သမက်လို့ခေါ်တယ်။အဲ့ဒါမှတ်သားဗမာစကားကြီးကအများကြီးပဲရှောက်ပြောနေ။အဲ့ဒါအခုနှမျိုးပြောသွားတယ်။ဘယ်နှမျိုးပြောသွား။ဘာနဲ့ဘာနဲ့လဲ။အေးချွေးမနဲ့သမက်သဘောပေါက်ပြီမို့လား။အဲ့တော့ကိုယ်ရင်ကိုပြန်သွားပြီးတော့ကြည်အောင်သားတဲ့မက်စရာကောင်းတာလားသားတဲ့ကိုမုန်းစရာကောင်းတာလားသားတဲ့မုန်းစရာကောင်းရင်တော့လူကြားတဲ့သမဲလို့သွားမခေါ်နဲ့သံမုန်းလို့ခေါ်ဘာလို့ခေါ်ရမလဲအဲ့ဒါဒကမကြီးတွေကကြီးတွေမှတ်ထားတော့ငါအိမ်ကငါသမီးယူလာတဲ့အမျိုးသားဟာသမဲလားသမုန်းလားငါသားယူလာတဲ့အမျိုးသမီးဟာချွေးမလားချွေးကြလားဆိုတာကတော့ကိုယ့်ဟာကိုယ်ပဲစင်သာရလို့သမုံဆိုလဲမြန်မြန်နာမောင်းထုတ်ပလိုက်ကြချွေးမဆိုလဲမြန်မြန်နာမောင်းထုတ်ပလိုက်ကြထားမနေနဲ့ရလားအေးဟိုသမက်ရှိတဲ့လူတွေကဖြေတယ်မရှိတဲ့အပြိုကြီးတွေကဘာလို့လိုက်ဖြေရလဲသူတို့ကလဲတားလာဆိုကြပါလေခင်ဗျာလေမောင်းထုတ်ဆိုမောင်းထုတ်ပါမယ်ခင်ဗျာလို့အုံးမယ်ရှိတဲ့လူမှဖြေပေါ့မရှိတဲ့လူကတော့ရောရောင်ပြီးမလိုက်နဲ့လေအဘကလေးကတက္ကမကြီးပြောလို့ကိုတော်ပဲဖြေဆိုတော့မလုပ်နဲ့လေဖြေတယ်ဆိုတာလည်းကြည့်စီမှာပေါ့ကိုရှိမှာကိုဖြေပေါ့လို့ဒါအဲ့ဒီတော့ဘယ်ရထွက်သွားတဲ့ဇာတ်ကားလဲဥယူတန်းဗာလည်းလည်းပရိသတ်အဥဆုံးယူပြီးတော့ထောင်ရတဲ့တိုင်တိုင်ဆယ်လုံးဆက်တလုံးထောင်အဲ့ဒီထောင်နေတဲ့တိုင်လေးကိုပြေးတဲ့တည်းချိန်သီးလေးချပြီးတော့မတ်ပြီးဆိုရင်ကြားတော့တင်းနဲ့ရိုက်ပြီးတော့ကံပြီးတဲ့အခါကျတော့မှထောက်ရောက်ဒိုင်းညာတွေတင်းတဲ့အဲ့ဒီထောက်ရောက်ဒိုင်းညာတွေကိုဗာနဲ့ဆွဲလဲတန်နဲ့ရိုက်ပြီးတော့ဆွဲတယ်မူလီနဲ့စုပ်ပြီးတော့ဆွဲတယ်ပြီးတဲ့အခါကျတော့မှအမုံမုံခင်းခင်းအတာကလူတွေဝင်နေအိမ်တလုံးဒီတိုင်းနဲ့ခွေးတို့ခန္ဓာကိုယ်ခန္ဓာအိမ်ကြီးဟာလည်းပဲဘေးသတ်တည်းကြီးတိုင်နဲ့တူတဲ့အယောတွေတဲ့အယော300ရှိတယ်ခန္ဓာကိုယ်မှာအယောပေါင်းဘယ်လောက်ရှိသလဲခြေယိုးတို့လက်ယိုးတို့ညက်ယိုးတို့နှံယိုးတို့ဟိုမြတ်စွာဘုရားကသဗ္ဗညုတဉာဏ်ကြီးနဲ့ကြည့်ပြီးတော့ဟောတော်မူထားတာ
ဓမ္မံတို့ဘာလို့ဆိုတော့ခုမှပေါ်လာဘုန်းကြီးတို့မြတ်စွာဘုရားကသဗ္ဗညုတဉာဏ်ကြီးနဲ့ကြည့်ပြီးတော့ဟဲ့ခန္ဓာကိုယ်ကြီးမှာစစ်သားတို့အယုဘောင်300အယုဘလောက်အဲ့ဒီအယုတွေတစ်ခုနဲ့တစ်ခုပြုတ်ပြက်ထွက်မသွားအောင်အကျောတွေနဲ့ပတ်ထားတာလေဘာနဲ့ပတ်ထားတယ်အကျောတွေနဲ့ပတ်ထားတယ်ပြီးတဲ့အခါကျတော့မှအဲ့ဒီမှာအသားတွေဖြစ်ပြည့်တဲ့ခါကျတော့မှအေးထူတွေအုပ်ပြည့်တဲ့ခါကျတော့အေးပါအုပ်ခန္ဓာအိမ်ပါအိမ်နဲ့လေအေးဒါကြောင့်ဆိုလိုက်စမ်းပါခန္ဓာဆိုတာအိမ်ပမာသေချာမှတ်လိုက်ပါခန္ဓာဆိုတာအိမ်ပမာသေချာမှတ်လိုက်ပါခန္ဓာကိုယ်ကြီးဒီဘာနဲ့တူတယ်အိမ်နဲ့တူတယ်တဲ့ဒီခန္ဓာအိမ်ဟာပိသတ်လေလူဘဝရောက်လာတော့လူခန္ဓာအိမ်လူဘဝရောက်လာတော့ဘာခန္ဓာအိမ်တိဋ္ဌံဘဝရောက်သွားတော့တိဋ္ဌံခန္ဓာအိမ်တိဋ္ဌံနေလည်းပဲအယိုးတို့အသွေးတို့အသားတို့မရှိဘူးလားဟိုးတို့လည်းတို့ခန္ဓာအိမ်ကြီးဆောက်ထားတာအိမ်ရင်းတူတယ်ပိသတ်တယ်ဒါပေမဲ့တန်ဖိုးခြင်းမတူခွေးတွေနွားတွေစက်တွေငှက်တွေဝက်တွေသူတို့ရထားတဲ့ခန္ဓာအိမ်ကပြေတန်တရေပါတံဖို့မှမရှိဘူးတဲ့ဘုန်းကြီးတို့တရားကျင့်ခြင်းကိုစိတ်ကောင်းဝင်းတဲ့သူတော်ရှင်တွေရထားတဲ့ဟောဒီခန္ဓာအိမ်လူခန္ဓာအိမ်ကြီးကပြေတန်တရေတံဖို့ကြည့်တယ်တဲ့လူဘဝလူခန္ဓာအိမ်ကြီးရဖို့လို့ဘုန်းကြီးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဘလောက်တောင်အရင်မိတွေဆိုက်ပြီးတော့ဒီခန္ဓာအိမ်ကြီးကိုဆောက်ခဲ့ရတာတော့ဆိုရင်ဒါနကောင်းမှုတွေသီလကောင်းမှုတွေသမထကောင်းမှုတွေဝိပဿနာကောင်းမှုတွေကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ကုသိုလ်ကောင်းမှုအရင်အနည်းတွေရောက်များစွာပေးစပ်ပြီးတော့မှရလာတဲ့လူဘဝလူခန္ဓာအိမ်ဒါကြောင့်လူခန္ဓာအိမ်ဆိုတာတန်ဖိုးကြီးတယ်လူခန္ဓာအိမ်ဆိုတာတံပိုးနဲ့လားတံပိုးကြီးလားဆိုလိုက်စမ်းပါကုသိုလ်ကံများယင်းနီထားယညာလူအိမ်ပါကုသိုလ်ကံများယင်းနီထားယညာလူအိမ်ပါတံပိုးကြီးစွာလူအိမ်မှာရတာနေကြတာတံပိုးကြည့်စွာလူအိမ်မှာရတာနေကြတာကုသိုလ်အိမ်ရာကိုပိုင်တာကောင်းစွာသိထားပါကုသိုလ်အိမ်ရာကိုပိုင်တာကောင်းစွာတည်ထားပါအေးကုသိုလ်ကံนี่ရင်းနှီးပြီးတော့ပိဆက်ပြီးတော့ကုသိုလ်အရင်အနည်းတွေနဲ့တည်ဆောက်လို့ရလာတဲ့ဒီလူဘဝလူခန္ဓာအိမ်ကြီးကတံပိုးကြီးတယ်တံပိုးကြီးတဲ့လူဘဝလူခန္ဓာအိမ်ကြီးကသူများပိုင်နာလားဆိုတော့ကိုပိုင်နာဘသူပိုင်နာသူများကုသိုလ်ကြောင့်လူလာဖြစ်တာလားကိုကုသိုလ်နဲ့ကိုလူလာဖြစ်တာအေးဒါကြောင့်ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဒီလူဘဝကိုမရောက်ခင်တုန်းကဘာတွေလုပ်ခဲ့ကြတော့ဆိုရင်ကုသိုလ်တွေလုပ်ခဲ့တာဘာတွေလုပ်ခဲ့တာကုသိုလ်နဲ့လာတဲ့လူဘာနဲ့လာတဲ့လူအဲဒါကြောင့်ဆိုလိုက်စမ်းပါကုသိုလ်ဖြင့်သာလာခဲ့ပါသူဒါလူဘဝကုသိုလ်ဖြင့်သာလာခဲ့ပါသူဒါလူဘဝဘာနဲ့လာခဲ့တာမထူးဘူးလားမရသေးရဲ့အတိတ်ထူးတာပဲကုသိုလ်အိမ်ဆောက်ပြီးတော့ကုသိုလ်ကောင်းမှုတွေနဲ့လာခဲ့တဲ့ကိုပိုင်ဆိုင်နေတဲ့
ကုသိုလ်အိမ်မှာဘုန်းကြီးတို့ဘေးသာပေါင်းသူတော်ကောင်းတို့အိမ်ငားမတင်မီစေနဲ့အိမ်ငားဆိုတာအကုသိုလ်အိမ်ငားဆိုတာဘာပြောလဲအကုသိုလ်ဟာအိမ်ငားနဲ့တူတယ်အကုသိုလ်ဘာနဲ့တူမိမိပိုင်ဆိုင်တဲ့အိမ်ကြီးကဘေးသာတယ်အကုသိုလ်အိမ်လားကုသိုလ်အိမ်လားအကုသိုလ်အိမ်ပိုင်ဆိုင်နာတဲ့ပုဂ္ဂိုလ်တွေရှိတယ်ခွေးတွေနွားတွေကြက်တွေမျက်တွေဝက်တွေပိတ်တာတွေအပေဘုံသူအပေဘုံသားတွေတဲ့အဲ့ဒါကအကုသိုလ်အိမ်ပါအိမ်တယ်အေးသူတို့ကြိုက်လို့သူတို့လောက်ခဲ့တဲ့အကုသိုလ်အိမ်သူတို့ဆောက်တာသူတို့ရတာပဲပေါ့ဘိတော်ပြေသာပေါင်းသူတော်ကောင်းတော့အကုသိုလ်အိမ်လားကုသိုလ်အိမ်လားကုသိုလ်အိမ်ငါရောပိသတ်တည်းသူများလှုပ်ပေးတဲ့ကုသိုလ်နဲ့လားကိုလှုပ်တဲ့ကုသိုလ်နဲ့လားဓမ္မရှင်ဘုန်းကြီးတို့ပိသတ်ပေါင်းတော်ကောင်းတို့ကအိမ်ရှင်နေပါလေလေကိုပိုင်ဆိုင်နဲ့လှလာပပပေါ်လေးရောင်းနေတင်လာတဲ့စက်ဒီစပွဲကလည်းဆိုင်နေနဲ့လှလာပပစောက်ထားတဲ့ကုသိုလ်အိမ်ပေါ်မှာအကုသိုလ်အိမ်ငါကိုတင်မိရင်စိတ်ညစ်ရမယ်တဲ့အကုသိုလ်အိမ်ငါကိုတင်မိရင်ဘာဖြစ်ရမယ်စိတ်ညစ်ရမယ်ပြည့်တဲ့အကုသိုလ်လုံးလို့စိတ်ကြည်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးအကုသိုလ်လုံးလို့စိတ်ချမ်းသာသွားတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးဒါကြောင့်မို့လို့အကုသိုလ်ဆိုတာအိမ်ငါလို့မြင်လိုက်ပါအကုသိုလ်ဟာပါတယ်လေတဲဆိုလိုက်ဓမ္မအကုသိုလ်များအိမ်အငါသတိထားမြင်ကြပါအကုသိုလ်များအိမ်အငါသတိထားမြင်ကြပါလာကပေးကအိမ်ပေါ်မှာတဲ့ခါနေကြတာလာကပေးကအိမ်ပေါ်မှာတဲ့ခါနေကြတာအောက်မှာအကုသို့အိမ်ငါဒီကောင်လူလေပိဇာရဲ့အကုသို့အိမ်ငါအိမ်ပေါ်တက်လာမယ်ဆိုတော့သူကမက်လုံးလေးပေးတယ်ပိဇာကြီးလာကပေးပါမယ်တဲ့ဗာပေးပါမယ်တဲ့လေဒီတိုင်းတက်လာတာလာကလေးပြပြီးတက်လာတယ်အဲ့တော့အိမ်ရှင်ကလာကကိုမက်တယ်ပြေးတယ်အိုးလည်းကနေလည်းကလာကလေးရလဲမနေပါဘူးလာကပြေးပြီးတော့အိမ်ငါကမက်လုံးလေးပြေးပြီးတော့အခုဆိုအိမ်ငါကတက်လာတယ်အဲ့တော့လာကပြေးပုံလေးပြောမှသဘောကပေါက်မှဆိုတော့ကဲဘုန်းကြီးတို့ပြေးသမ်းပေါင်းတော်ကောင်းလို့ငါးပါးတိလရဲမှာနမတိသိက္ခာဘုဂ္ဂပါဏတိပါဒဝရမဏိသိက္ခာပတံသမာဓိယာမိသရဝအတ္တကိုမတန်နဲ့ဗါရလေသရဝအတ္တကိုတတ်ရင်ကုသိုလ်ဖြစ်သလားအကုသိုလ်ဖြစ်သလားအကုသိုလ်အိမ်ငါကကုသိုလ်အိမ်ပေါ်ကိုတက်လာခြင်းတော့ပေးတယ်လာကလေးပေးတယ်ဥပမာလေးပြောလိုက်ကြတယ်ကျက်သားဟင်းစားခြင်းနဲ့ကျက်သားဟင်းစားခြင်းတော့အိမ်မှာကြက်မွေးထားတယ်ဥပမာလေးပြလိုက်တာဒီမင်းအကုသိုလ်လည်းအဲ့ဒီတိုင်းတာမှအဲ့တော့ဘာလို့လဲကျက်ကိုတတ်တယ်ခန္ဓာကိုယ်ကြီးကကုသိုလ်ခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးကဘာခန္ဓာကိုယ်ကုသိုလ်ခန္ဓာကိုယ်ကြီးနဲ့ကျက်တတ်ခြင်းဆိုတဲ့အကုသိုလ်အိမ်ငါကိုတင်လိုက်တာတာယကံနဲ့ကျက်လည်းပင်လှိလိုက်တယ်နာတလည်းနွားလည်းပင်ဖြေးလိုက်တယ်။ဟောအကုသိုလ်အိမ်ငါတက်။မလုံးကဘာပေးလာတယ်လာကမလုံးကဘာပေးလာတယ်။ချက်ပြုတ်ပြီးတော့မတလာလေးခြင်းလေးနဲ့ချက်ပြုတ်ပြီးတော့စားတော့ရှားတာရှိလိုက်တာကွာဒီနေ့ကြက်သားရင်လည်းစားတာကြက်သားရင်လည်းစားရတာသုံးပက္ခဏောင်းမှပုံသွားတယ်တဲ့ပြုတ်လို့ဆဲမှာစားနေဆဲမှာตายาနေတာကိုပြည့်သတ်တယ်အဲ့ဒါလာခါလို့ခေါ်တယ်နောက်ဆုံးသိက္ခာကိုပြောလိုက်ကြလို့သူရာမေရယမေဇ္ဇပမတ္ထာနာဝိရမဏိသိက္ခာပတံသမာဓိယာမိ
သေးကြီးသေးရဲ့မကောင်းနဲ့သေးကြီးသေးရဲ့မကောင်းနဲ့တောက်တယ်တောက်တဲ့အချိန်မှာဘိသတ်တွေตายရတယ်တောက်လို့ကောင်းလိုက်တာကွာဘယ်လိုဖြစ်လိုက်တာကွာညာလို့ဖြစ်လိုက်တာကွာ ਨੇ ဝိုင်းခွဲပြီးတော့တငယ်ချင်းတွေစကားတပြေပေါ်နေတောက်နေတဲ့အချိန်မှာဘိသတ်တွေตายရတယ်အဲ့ဒီတောင်းနေတဲ့ချိန်မှာသာယာတာကလက်ကပေးတာနဲ့တူတယ်။တောင်းနေတဲ့ချိန်မှာသာယာတာဘာပေးတာနဲ့တူတယ်။တဲဆိုလိုက်စမ်းမှာလက်ကပေးတာ။အိမ်ပေါ်မှာတက်ခါနေကြတာ။လက်ကဆိုတာပြုတ်သေးမှာသာယာတာကိုခေါ်ရတာ။လာကဆိုတာပြုစေမှာตายာတာကိုขอရတာကုသိုလ်အိမ်မှာဝင်ရောက်ခါချက်တာသူတို့ပါကုသိုလ်အိမ်မှာဝင်ရောက်ခါချက်တာသူတို့ပါချက်တာတွေ့ခါအိမ်ပေါ်ကနင်ချနေတော့တာနင်ချတော့ခါဆိုချိန်ခါတောင်းတာရောကြည်ပါနင်ချတော့ခါဆိုချိန်မှာတောင်းတာရောကြည်ပါအခုဆိုအိမ်ငါတင်ပြီးတော့ตายาได้ฉิ่งนี้โหไอ้ลากะตบอทานินฉะได้ขาจะတော့เบยตะเตอกุโตก็ดีใต้ไม่ชินมูยอเจตองเลยบาลุเตะเลยดีใต้ไม่ชินไหนมูเตะงาโกยอเจเปยัดกว่าเบยันเล็ดเสร็จกะมีเรโลกอรมีจีเบิกุนีมาจีเจ้ามาသောသာလူပြီးရင်ဗောဓမီကြီးကတက်ရှင်မတို့ရှင်မတို့တို့ကြံတဲ့ဆွန်းတွေဟိုးမှာတထောင်းသားတွေဘိက္ခုနီအကြောင်းရှိမှတန်းစီပြီးစောင့်နေတာအဲ့ဒါဝေကြအဝေကြတခါတည်းကသူကိုယ်တိုင်ထွက်ထွက်ပြီးတော့ဝေတယ်တနေ့တော့ဘေးရတဲ့အမျိုးသမီးလေးတရားတထောင်းသားတွေတန်းစီနေတဲ့ရှားမှာဟိုးခက်လန်းလာမှာဖက်ကလေးချပြီးတော့တောင်းတယ်โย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 โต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 จิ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 เนี่ยดิคลี้มาเลยอ่ะตูแลไม่ตูตูเนี่ยแหละตูท้ายเนี่ยมีนาเลก็แลล่ไล่ตาปะยิตาเองลับพี่วนลีหลูเว้นามเเละก็มัสสันดาเด้นามเเละก็บะดูเด้ตะตองดาမျိုးมาหมดเว้นเน่ปะยิตาตะเถิงမျိုးตะอุรีโดตะมีมิบา2บาลงชี้สิน้าวสิโยคะโซจีนี่ဝင်โลထုံသွားတာရှိတဲ့ပြင်းရှိတဲ့ကလည်းတပြင်းပြင်းနဲ့ပြုတ်ပြုတ်ပြုံးပြီးတော့ကံကဆိုးလာတဲ့အခါကျတော့ဘေးသတ္တေနောက်ဆုံးတောင်းစားရတဲ့တောင်းသားဘုရားကိုရောက်တယ်တဲ့ခုနှစ်နှစ်ရှိပြီတောင်းစားနေတာတခါမှသမင်းဝအောင်မလာဘူးဒါနဲ့ဗောဓိမီကြီးကအိုးကလေးမလေးရင်ရင်ကြီးကြီးလေးနဲ့ပုံကလည်းတောင်းသားပုံမပေါက်ဘူးတနာပါတယ်လေဆိုပြီးတော့ဆွန်လေးတယောက်သာလေးသပိတ်ထဲခြံပြီးတော့ဗောဓမီကြီးကအဲ့ဒီနာသာသမီးသမီးလာလာလာရောက်နေခွက်လေးနဲ့သမင်းထဲရောက်စားငါသမီးကြည့်ရတာရုပ်ရည်ကတန့်တန့်ရှင်းရှင်းနဲ့ဟေးသမီးနာမည်ဘယ်လိုခေါ်သလဲသမီးနာမည်မတ်စန္ဒာလို့ခေါ်ပါတယ်မိပါရီရောမိပါရီသုံးပြီသူ့ဘဝဇာကြောင်းလေးမျက်ရည်လေးတလဲလဲနဲ့ပြောပြပြောပြတော့ဘောရမီချိန်မှန်ကြီးကပြေသတ္တေတဏှာလို့ငတ်တမီသင်္ကန်းဝတ်မလားပုဂ္ဂိုလ်ရမဲ့နေဝတ်ပါမယ်ခရားတကယ်လားဆိုပြီးတော့ကရုံတုံသင်္ကန်းဝေးဘိက္ခုနီမလေးဖြစ်သွားတဲ့စန္ဒာချိန်ကြီးတဲ့ဘယ်သူတဲ့မိခေတော်ဘောရမီကြီးညွန်ကြပြတာတဲ့ဝိပဿနာတရားလေးကိုဉာဏ်ဉာဏ်ကျုပ်ကိုအထုတ်တော်မူလိုက်တာ15ရက်အတွင်းမှာပဲကိလေသာအသောခါလျောကုန်ခန်းလို့ယဟန္တာမကြီးဖြစ်တော်မူတယ်။ယဟန္တာမကြီးဖြစ်သွားတော့ပုဗ္ဗေနိဝါသနှုတ်သတိဉာဏ်နဲ့
ဲ့ပုတိအာဆိုတာပုဗ္ဗေနိဗ္ဗာန်သာလုတ်တိညာဒီညာရတော့ကဲဒီလောက်တော့ပစ္စည်းမှာဘဝိကနောက်ဆုံးဘဝသာသိမ့်တဲ့ဘဝကိုရောက်တဲ့ချိန်မှာတော့မတရားသာဘဝကိုရောက်ရတာကတိတ်ဘဝကဘယ်လိုအကုသိုလ်ကံများငါလွန်ကျွန်းပြီလေလို့သူ့ဘဝရဲ့ရှေ့ကိုပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ပေသတ္တေခန္ဓာဘဝတိတိတထောင်သာဖြစ်ခဲ့ဘူးတဲ့ဘယ်နှဘဝအခုနောက်ဆုံးဘဝမှာခန္ဓာနှစ်ခန္ဓာဘဝနဲ့ခန္ဓာနှစ်တိုင်းတိုင်းအမျိုးညံ့တဲ့တထောင်သာဘဝကိုပါကြောင်ရောက်ခဲ့ရတာပါလေကြည့်လိုက်တဲ့အခါကျတော့ပေသတ္တေတတဝဘုရားလက်ထက်တော်တတဝမြတ်စွာဘုရားရှင်ကိုရောင်မြတ်ပြိဋိဋ္ဌံဆံတော်မူသွားတော့တတဝမြတ်စွာဘုရားရဲ့ယုတ်ကလတော်ကြီးကိုအလကောင်မှာထားပြီးတော့စိတ်တည်ကြီးတည်ထားတာဓာတုစီတည်တဲ့ဗာစီတည်တဲ့အဲ့တော့ဘုန်းကြီးတို့ဟောဒီဗဒကမမှာပွင့်တော်မူမဲ့ဘုရားငါစုဘုရားဗနစုကကုသန္တမြတ်စွာဘုရားကတက်တော်4000ကောမဂမဏမြတ်စွာဘုရားကတက်တော်3000ကသဗ္ဗမြတ်စွာဘုရားကတက်တော်2000အရိမတိယမြတ်စွာဘုရားရှင်ကိုရောင်မြတ်ကတက်တော်8000ဂေါရမမြတ်စွာဘုရားကဘေးတန်တေတက်တော်80တဲ့ဘုရားငါးစုထဲမှာဟောဒီဂေါရမမြတ်စွာဘုရားကသိက္ခူထူးခြားတဲ့ဘုရားပဲကပုသန္တမြတ်စွာဘုရားကတက်တော်4000တပေါင်းလျော့သွားတဲ့ကောဏကမဏမြတ်စွာဘုရားကတက်တော်3000ကသဗ္ဗမြတ်စွာဘုရားကတပေါင်းလျော့သွားတဲ့တက်တော်2000ဘောဓမမြတ်စွာဘုရားကတက်တော်3000နေသင့်တယ်မနေဘူးကသဗ္ဗမြတ်စွာဘုရားတက်တော်2000ဆိုသူတက်တော်1000လောက်တော့နေသင့်တယ်တက်တော်1000လည်းမနေကဲထားလိုက်အောင်လျှော့လိုက်အောင်တက်တော် 9000 မနေဘူးကဲလျှော့လိုက်အောင် 2500 မနေဘူးကြည့်စမ်းဖယားငါးစုထဲမှာတက်တော်အတူဆုံးများစွာဖယားဟာဂေါရမဖယားဘာဖယားလဲအဲ့တော့ဖယားတို့ရဲ့ဓမ္မရာပေါ့ပေးတိုင်းနည်းနည်းလေးပြောမယ်တက်တော်ရှည်တော်များစွာဖယားတို့သည်ပြိဋ္ဌိနိဗ္ဗာန်မစံခင်ကလည်းပဲဆံတော့ဘသူ့ကိုမှမပေးဘူးပြိဋိဗံဆံမင်းရင်လည်းပဲဓာတ်တော်၊မွေတော်၊အန်းတော်၊သွားတော်၊စွဲတော်လုံးဝမထားခဲ့ဘူးအဲ့ဒါဓာတ်တော်ရှင်များစွာဘုရားတို့ရဲ့ထူးခြားချက်ကအဲ့ဒါပဲဘာဖြစ်လို့လဲဆိုတော့ဓာတ်တော်ရှင်တဲ့အတွက်ကြောင့်မလို့ကျွတ်တဲ့ကျွတ်ထိုက်တဲ့သတ္တဝါဝိညာဉ်ကိုအကုန်လုံးအပါခေါ်သွားနိုင်တယ်ဘာလို့မြည်ပြီးတဲ့ပုဂ္ဂိုလ်ဆိုရင်အပုံခေါ်သွားတယ်မထရက်ခဲ့ဘူးဘုန်းကြီးတို့ခေါ်ရမှာများစွာဘုရားကတော့တတ်တော်တူလို့ဖယားရှိရှိပြီးချင်းလင်းလုံးမဲ့အောက်မှာတည်းကတပုဒ္ဒနဲ့ဗန္ဓိကလို့ခေါ်တဲ့ကုံတဲ့ညီနောင်ကိုဆန်းတော်နှစ်ထူးတဲ့ပြေတော်မူလိုက်တာအဲ့ဒါယူလာပြီးတော့အခုပါလဲဟိုရွှေဘုံဘုရားကြီးတည်ထားတာတတ်တော်တူလို့ကိုရောကသိတယ်ငါတတ်တော်တူတယ်ငါတက်တော်တော်ရင်ဆံတော်ရင်ပြေးတယ်မှာသွားတော်ရင်ပြေးတယ်မှာအန်တော်ရင်ပြေးတယ်မှာဓာတ်တော်ရင်ဒိဋ္ဌံခဲမှာဘာဖြစ်လို့လူတွေပူဇော်ဖို့လို့လူတွေကုသိုလ်ကောင်းမှုတွေတိုးပွားစေဖို့လို့မြတ်စွာဘုရားရှင်ခေါ်တော်မြတ်ရဲ့မဟာကရုဏာတော်တက်တော်ရှိတဲ့မြတ်စွာဘုရားတို့ပြိနိဗ္ဗာန်ဆံသွားရင်ယုတ်ကလတော်ကြီးသည်မပြိုမပြည့်ဒီတိုင်းကြီးရှိတယ်အဲ့ဒါကြီးကိုတခါလေအဲ့ဒီရှင်ယုတ်ကလတော်ကြီးကိုအလဲကောင်ထားပြီးတော့ဟုတ်တယ်စီတက်ပြီးတော့ဇေဒီကြီးတည်ထားတာအဲ့ဒါဓာတုစီတီးတဲ့ဗာဇေတီတဲ့လေအဲ့ဒီဓာတုစီတီးကြီးကိုသာမီတယောက်တဲ့ဘေးသတ်တေသာနာထေယီဘိက္ခုနီမာယဟန္တာမအလောင်းကသမီအမေနဲ့နေရမင်းနဲ့စောစောဘန်းလေးယူပြီးတော့သာမီနေရောက်ဘေးသတ်ကြီးဘာသွားလုတာတော့ဆိုခရေဘန်းသွားပေါက်တာမလုတာလေ
ကရင်မန်းဆိုတာအပြင်မှာတက်ခုလို့ရသလားဘာဖြစ်မှာကောက်ရတာအဲ့ဒါတာမီနေရောက်ကရင်မန်းလေးကောက်ဘန်းနေတယ်ကရင်မန်းလေးကောက်ဘန်းနေတယ်တဲ့ဖို့လေးတွေကတ်ကရင်မန်းမှာဒါနဲ့အမေလုပ်တဲ့ကမကြီးကသမီးကြီးဒီပန်းလေးတွေကောက်ပြီးတော့ကျိုးလေးနဲ့ဖိထားအဲ့လေရေးသေးပြီးတင်ပေါကောင်းတယ်ငါသမီးရဲ့အမေဘိက္ခုနီမတွေကြောက်ခွန်းသွားအောင်ပဲရေသွားတောင်းအောင်ပဲဆိုပြီးတော့အဲ့ဒါဒေဂမကြီးကဟောဘိက္ခုနီမတွေကြောင်းသွားပြီးတော့ရေသွားတောင်းတော့ဩဒေဂမကြီးရောက်တော့ရေသွင်းလေးပါလေးတောက်သွားပါအောင်ဆိုပြီးတော့အဲ့ဒါဘိက္ခုနီမကြီးတွေလည်းသကားပြောတဲ့အဟွားကြီးကလည်းလေချေပုံရပါတယ်ပေးစားရေးကြတော့အဲ့ဒါလေးမတားအောင်အဖွားဟိုတော့သကားများတဲ့အဖိုးဟိုတော့စိတ်တိုးတဲ့ပါတယ်လေအဘိုးအိုတော့ပါတယ်တော့အဖွားအိုလာရင်ဘာဖြစ်လဲပြေတောက်ပြေတောက်ပြေတောက်နေရာတကတူတူပါအဖွားအိုလာရင်အဲ့ဒီလိုပဲပေးသိုင်အဲ့ဒါကိုနားလည်ပေးရတယ်သာသမီတွေကဩအမေတို့နေရာတကရှောက်ပါပြေတောက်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 နေရာတကပါတယ်ဟမ်သွားမပြောနဲ့ကိုအသက်ကြီးလာအဲ့ဒီတိုင်းဖြစ်မှာအဖွားများအိုလာရင်စကားသိများလာတယ်အခုကြီးတွေများအိုလာပြီဆိုရင်ဒကာကြီးတွေများအိုလာပြီဆိုရင်စိတ်တို့တက်တယ်။ဘာဖြစ်တယ်လဲ။အိုးတခါတခါများမင်းတို့နဲ့ကောင်ကလူချင်းတော့လဲလဲချင်းတကွာလုံနေတိုင်းနေတာဒီကောကအဲ့ဒါအဘိုးအိုလာရင်စိတ်တို့တက်တယ်နော်အဘွားအိုလာရင်တကားများတက်တယ်နော်အဲ့ဒါသဘာဝတရားအဲ့ဒါနားလည်ထားကိုကြအဲ့ဒီလိုမဖြစ်စေနဲ့အဲ့ဒါလည်းကမာကြီးကသွားပြီးတကားတွေပြောဒီမဆန္ဒအလောင်းအမျိုးသမီးလေးကဩအိမ်မှာသမင်းလေးချက်အောင်မတန်ငါတွေဆုံးလောင်းမလို့မနဲ့စောစောဝီလီဝီလင်းထွက်လာပုံရပါတယ်အဲ့ဒါပါမပြောညာပြောနေအဲ့ဒီပန်းကြီးဘုရားကတ်ခဲ့ပြီးတော့ပြန်စားသွားရောပြန်ကြသွားတော့ဘွားကြီးကတဏှာကြီးလောက်နဏှာကြီးလောက်နေမှလာတော့သမီးမတွေ့သမီးအမျိုးလေးပဲများသွားပါလေဆိုဘုရားကြီးပတ်ချလဲရှာမတွေ့မောသမီးရေသမီးရေသမီးရေနဲ့ခေါ်ခေါ်ရနောက်သူစဉ်းစားမိပုံရတယ်ငါမဆောက်ဘဲနဲ့အိမ်ပြန်သွားနေတင်တယ်တွေ့မယ်အိမ်ရောက်မှအိမ်ရောက်တော့ဟိုသမီးဟုတ်တယ်လေနင်ငါမပြောဘဲနဲ့ဘာလို့ပြန်သမီးကဘာလို့ဟိုမှာသွားပြီးကြာနေလဲသမီးကဟဲ့မိကူနီမှရည်ကျင်နေတွေ့တော့တကယ်ပြောတာတော့ဟုတ်တာပေါ့အမေရေဒီမှာသမီးကနောက်ပိုင်းမှချိန်ရပြောရအောင်မယ်နင်ငါပြောတာပဲဘုရားပန်ရေးသေးပြီးတော့မှတင်နေတော့ခေါင်းပါတဲ့အမျိုးနေမိဘကိုတော်တော်ဒုက္ခပေးတယ်ဒီဖယားကြီးအကျေကြီးကိုငါတပတ်လေလုံးလိုက်ကြံနေရတာဟဲ့မောတယ်ဟဲ့တကောင်းသားမရဲ့အမေကသမီးကိုပြောတာဘယ်သူကဘယ်သူကိုပြောတာလဲဖရုဒဝါစာကြမ်းတမ်းတဲ့စကားတော့မှန်တဲ့ပေးသိုက်သို့တော့ဂုံကြီးတဲ့ပုဂ္ဂိုလ်ကခုံငယ်တဲ့ပုဂ္ဂိုလ်ကိုပြောလိုက်တာအပြစ်မဖြစ်ဘူးအဲ့တော့သမီးကထပ်ပက်တယ်သမီးသမီးကိုသကောင်းကမ်းမှလို့မပြောနဲ့သမီးနာတယ်ပြောပါဖြစ်လဲပြောပါဖြစ်လဲဆိုအမေစင်းတာသမီးကိုဘယ်သူမွေးတာလဲဟဲ့ငါမွေးလို့ကြီးတာပေါ့ဟဲ့ဒီအဲ့ဒါဆိုရင်အမေပြန်စင်းတာလေအမေခေါင်းကြီးထားပြီးအမေစင်းတာသမီးကိုသကောင်းကမ်းမှလို့ပြောရင်သကောင်းကမ်းမှကြီးကမွေးလို့သကောင်းကမ်းမှဖြစ်တာပေါ့ဘုန်းကြီးကပြောလိုက်တာ9မိနစ်မကြာဘူးကြားသလားဂုံကြီးတဲ့ပုဂ္ဂိုလ်ဂုံငယ်တဲ့ပုဂ္ဂိုလ်ကပြန်ပြောတဲ့အခါကျတော့ပြေးတိုင်းအဲ့ဒါဘုန်းကြီးတို့စားပေးမှာဝိနည်းမှာရှိတယ်ဆဲချင်းဆယ်မျိုးရှိတယ်ဆဲချင်းဘယ်နှမျိုးလဲအမေကသတောင်းသားမှလို့ပြန်ပြောလိုက်တာကအဲ့ဒါဆဲတာပဲတဲ့အမေကခွေးမှလို့ပြန်ပြောလိုက်တာအဲ့ဒါဆဲတာပဲတဲ့မပြောကောင်းမှုသာသမီကမိဘကိုမိဘဆရာဂုံတိစာမိဘနဲ့ဆရာသမားဆိုတာပေးတတ်တယ်ဂုံရှိတယ်တဲ့ရှိသလားမရှိဘူးလားမိဘရဲ့ဂုံအာယုံမပြုတ်နိုင်ဒေါသဖြစ်တော့အကုသိုလ်အိမ်ကကုသိုလ်ယုံကြည်ပေါ်မှာပေးတတ်တယ်ဝစီကံနဲ့အကုသိုလ်အိမ်ကတင်မိတာ9မိနစ်မကြာဘူးပြောလိုက်တဲ့စကားဟာရောကြီးတောင်းတော့ဧသတေယခုနဘဝဘယ်နှဘဝလဲယဟန္တာဖြစ်မဲ့နှစ်မှာတော့မှ9နှစ်တဲ့
阿婆说：“哎，我对妹妹说一遍的，青岛人刚刚没羡慕，要去当官了，把当妈的。哎，大家不如朋友都免说不要当妈，要去的本来也是趁的卡，不要当要去本来还回来，趁的卡。”为什么看到妈妈的家务的妈妈他们的道理啊下落不一样哎他要去嘛那道理的要求。不如为了到妈妈一块朝你把龙的路还行。阿公看路牛暖牛年被满意为绝被要听。他的妈妈要天下为了做的把那妈妈爱叫。不能满的农民阿婆我是贫富血因为白多哎呀我们别人无路为了多嘛哎呦啊别人家水路为我的阿爸别人家的没做就有多的哎呀我们没有的路的哦哎呀说的阿爸没去吧这老提到目标了欧西西没路啊为你的阿大都还比他的没走比的话啊修边没差过六个人是你啊超你弟弟变下来啊他的爸爸呀天下不愿走坐地巴拉那么爱叫不能满的弄你阿婆我的变无邪因为别多都可以按照那坐地巴拉不能的ကတဘာဘုရားပွင့်စဉ်ကာလကဘာသဗ္ဗညုဘုရားလဲသဗ္ဗညုတဲ့ဉာဏ်ကြီးကိုစော်ကားခဲ့ကတိကာရအိုးရောက်တဲ့တရားကြီးနဲ့အဲ့ဒီဇောတိပါလနဲ့ဟာတနည်းချင်းအဲ့ဒါကတိကာရအိုးရောက်တဲ့တရားကြီးကဇောတိပါလရဲ့တို့ဘုရားလောင်းတော့လာလာပြီးတော့ခေါ်တာမြတ်စွာဘုရားသဗ္ဗဝါအောင်ကတဘာဘုရားသဗ္ဗဝါအောင်မလိုက်ဘူးဘာဖရားလဲမိတော့ဖရားဘာသဗ္ဗညုတဉာဏ်လဲဥမလေးဒုက္ခရာစရိယာညစ်၆ရက်နဲ့များဖရားဖြစ်တယ်လို့ကြားကြားမှုပါဘူးဟောသဗ္ဗညုတဉာဏ်ကြီးကိုစောကမောကလောက်ခဲ့တဲ့ကံကြီးဟာပိသတ်တေဥရဝေလာတော်ကြီးတယ်မှာဒုက္ခရာစရိယာညစ်လိုက်ရတာ၆နှစ်ကြာသွားတယ်ဘယ်နှစ်ကြာသွားလဲအဲဒါကြောင့်မလို့ဩဇေနမာနပရိသတ်ကြားနဲ့လာပြီးတော့ဩဒီဂေါရမဟာငါလင်ပဲရေလို့အချင်းလွယ်စရာသုသောသမုံစိန်သမာနဆိုတဲ့မိမယုံကြည်ကိုလည်းပဲဆိုတာဟိုအောင်ရင်းစ်ပါလဲမှာစိန်သမာနအောင်တော်မူကန်းဆိုတာဘုန်းကြီးတို့ပြေသာပေါင်းတော်ကောင်းတော့မကြဘူးလားအေးကြည်စမ်းမအောင်ယောကြီးတောင်းတာများရှက်ဖို့သိတ်ကောင်းပရိသတ်ကြားနဲ့လာပြီးတော့ဒီပိုက်ကြီးဟာဇဟံခေါ်ရမှာနေနဲ့ငါနဲ့ရတာဒီပိုက်ကသနာဘယ်လိုရှင်းမလဲလေတို့ဘုရားလောင်းတော့ရစ်ထုတ်ကြီးဘုရားမူမူယူယူနဲ့ပြည့်စင်ကာလတောက်တာမိုးမလေးမှုနဲ့မိုးမလေးကင်တောက်လာတာအဲ့တော့ပြည့်စင်ကဗုဒ္ဓတပန်းကသဏ္ဍာန်ဝရဏတော်ဘုရားကကြွပြီးတော့အဲ့ဒါမြို့သေးကိုပါရမတိမြို့သေးကိုဆွမ်းခံဝင်မလို့အိုးမြို့တကားမှာသင်္ကန်းယုံနေတာဝေလီဝေလေးမောင်ကြီးချိုးပြလေးဟောမိုးမလင်းတဲ့အချိန်လေးပေါ်ပြေးသားရဲ့အဲ့ဒါဗာရဏတိမြို့ရဲ့ကိုသိမဲ့တောင်းကြီးရွယ်ပြီးတော့ဒကမကြီးတယောက်ကလည်းဈေးလာရောက်တာမနဲ့စောစောသိစေကဗုဒ္ဓကဒီလမ်းမပြေးလေးရပြီးတော့သင်္ကန်းယုံနေတာဟိုဒကမကြီးကအဲ့ဒီနာသစုံရဲ့တောင်းလေးချပြီးတော့အောက်ရှင်းသွားပြီးတော့အပေါ့သွားတာပေါ်သွားပြီးတော့ပြန်တက်လာတော့လုံကြီးလေးပါလေးပြင်ဝက်တာဒီပိစေကဗုဒ္ဓကလည်းသူ့ဘာသူသင်္ကန်းကပန်းကျိုးလေးပါလေးပတ်ပြီးတော့ပြင်ဝက်တာအဲ့ဒါတို့ဘုရားအလောင်းတော်ဒီရစ်ထုတ်ကြီးကအမှုသမားကြီးကသူ့မျက်စီထဲပါလေးမြင်လည်းမသိဝိုးတော်ဝါသားတွေဩဟိုဘုရားကလည်းသင်းမိုင်ပြင်ဝက်နေတယ်ဟိုမိမကလည်းပဲသမိုင်ပြင်ဝက်နေတယ်ဧကာဏတော်ဧကာဏပဲသူ့မှုမှုနဲ့ပါလေးမြင်မှမသိအဲ့ဒါနောက်ကနေလိုက်သွားပြီးတော့ပရိသတ်ကြီးဘာလို့လဲပိစေကဗုဒ္ဓကတလန်းလုံးနောက်ကနေမိမနဲ့လိုက်ဆုတ်သွားတာဟေးဆွမ်းမလောင်ရနဲ့ဒုတ်သီလသီလမရှိဘူးမလောင်နဲ့မျိုးပြင်းမှငါတွေ့ခဲ့တာတလန်းလုံးလျှောက်ပြောတာအဲ့ဒါသိစေကဗုဒ္ဓကိုအဲ့ဒီလိုဆွဆွဲခဲ့တဲ့ကံဟာပရိသတ်ကြီးရောကြီးလာတောင်းတော့ဖယားဖြစ်မှလာတောင်းတယ်ဘယ်တော့လာတောင်းလဲ
စိတ်တမနာလှုပ်ချက်ကတော့ဘယ်တိုင်အဲ့ဒါကိုဝန်ကြီးသက်သားပုံထုပြီးတော့အာဒီမှာဒီကလေးဒီဘိုက်ထဲမှာကိုဝန်ရှိတယ်အဲ့ဒါတော်ကတော့ပလင်မော်တက်ပြီးတော့တရားတွေဟောလို့ဘာဖြစ်လို့ جماعه ကိုပြစ်ခတ်တယ်လဲကြတဲ့ဆိုလို့ရှိရင်ကိုတခါတကမာတွေရှိတာပဲကောသလမင်းကြီးခေါ်ပြီးတော့ဒီဘိုက်ကိုအပ်ပေးပါလားအနာတပင်ခေါ်ပြီးတော့အပ်ပေးပါလားဝိသာခံကျောင်းမကြီးခေါ်ပြီးတော့အပ်ပေးပါလားဟာဒီရစရာမရှိအောင်လက်ညှိုးဘောက်ဘောက်ထိုးပြီးတော့မြတ်စွာဘုရားကိုဆွဆွဲတယ်တဲ့ဒါကြောင့်သူဘုရားယောချေပေးခဲ့ရတာဘယေသတ္တရေ12ခါဘယ်နှခါအဲ့ဒါကိုဝိဘတ်တော်12ပါးလို့ခေါ်တယ်ဘာလို့ခေါ်လဲဒါကြောင့်လေဒီပဏိတဆရာဦးမောင်ကြီးကဝိဘတ်တော်12ပါးဤကုန်မှာဝိဘေရောက်ရေးကြောက်သွေးသုံးဝဲဖျားတော်လဲရှောင်လဲမလွယ်တွေးကြုံရင်မို့တဝဲလဲလဲမလွတ်သေးဝစီခလာတဲ့ကျင်နာထောက်ထားသနာမျောခေါ်ကုသိုလ်ပွားမှုအပြုကြနော်နှိမ့်စဲညင်ပံတရားပြေချောရှောင်ခြင်းရေးဝွေကျွေးစင်မို့မျောသနာသေးဤဘိက္ခုနီမဩငါအမေကိုတတောင်းသားမှလို့တခွန်ပြောခဲ့မိတာဟာခဏဘဝတိုင်တိုင်တတောင်းသားဘဝကိုရောက်ခဲ့ရတယ်အခုတို့အိမ်ကတင်မိရင်ဘေးတတ်တဲ့ရောကြီးတောင်းတဲ့အခါမှာနိမ့်နေနာနာတောင်းပါတယ်ဒါကြောင့်ဆိုနိုင်သမှာဘေးတတ်တဲ့ရောကြီးဆိုတာအပေရွာသေးချာမလိုက်ပါရောကြီးဆိုတာအပေရွာသေးချာမလိုက်ပါအိမ်ငါတင်လျင်အိမ်ရှင်ပင်စိတ်တွင်ညင်နွမ်းမှအိမ်ငါတင်လျင်အိမ်ရှင်ပင်သိမ့်တွင်ညင်နွားမှာအိမ်ငါမတင်အိမ်ရှင်ပင်သိမ့်တွင်ကြည်လင်မှာအိမ်ငါမတင်အိမ်ရှင်ပင်သိမ့်တွင်ကြည်လင်မှာအေးကုသိုလ်အိမ်ပေါ်မှာအဟုသောအိမ်ငါတင်မိရင်တော့ဘေသတေစိတ်ငြိရတယ်ညရလားမညရဘူးလားအိမ်မှာဧည့်သည်ရောက်လာရောဧည့်သည်ရောက်လာတော့ဧည့်သည်ကလည်းငိုးချိုမှရောက်လာတော့မျိုးကဧည့်သည်ဆိုတော့ဘာမှချွေးတရားမရှိတော့အိမ်ရှင်ကကမန္တရာအိမ်အောက်ဆင်းသွားပြီးတော့စိတ်ကိုလတ်တာဘာကိုလတ်တာစိတ်ကိုတတ်ပြီးတော့အဲ့ဒါဧည့်သည်လည်းစိတ်သားဟင်းနဲ့ကျွေးသူလည်းစိတ်သားဟင်းနဲ့သာတည်လဲတည်ပေါ်ပြေးတိုင်းအဲ့ဒီစိတ်ရဲ့အမွေးအရှိအတွက်နဲ့အမြဘဝတိုင်းဘဝတိုင်းအသက်ခံရှင်းသွားတဲ့အခါတောင်းနေကြော်သေးရနစ်နစ်နာနာကိုတောင်းတာအခုသာနာခေကြီးလက်ကြီးဘုန်းကြီးပြောခဲ့တဲ့သာနာခေကြီးဝစီကံ၄ပါးထဲမှာမုဒဝါရပိတုနာဝါစာဘရုဒဝါစာတံပဖလာပဝါစာဝစီကံ၄ပါးဝစီကံဘယ်နှပါးလဲ၄ပါးໃຫຍ່ပြောတာမုဒဝါရဆိုဘာလဲလဲပိတုနာဝါစာဆိုတာခုံတိုက်တာတဲ့ဘရုဒဝါစာဆိုတာကြမ်းတမ်းတဲ့စကားတွေပြောတာဆဲတာဆိုတာထက်တောင်းတာမှထက်ခွေးမှမပြောကောင်းဘူးပဲလေအဲ့ဒါဆဲတာပဲဆဲတာပဲလေတောင်းတဲ့အခါကျတော့နိမ့်နေနာနာတောင်းတယ်။ဒါကြောင့်ပါဏတိပါဒအဘုဒ္ဓကံမလုံနဲ့အဋ္ဌိဏဒါနာအဘုဒ္ဓကံသူများပြည့်စုံမခိုးနဲ့ကာမေသူမိစ္ဆာဇာရကံသူသံမယဖို့မစော်ကားနဲ့သူနာမယစော်ကားပါခြင်းနဲ့တင်အပေသွားမယ်အပေကလွတ်လာရင်ယောက်ျားမဟုတ်မိန်းမမဟုတ်ဘဝမျိုးကိုရောက်တတ်တယ်နောက်တခါဘေးသတ္တေမုဒ္ဒဝါရဝစီကံ၄ပါးလောအောင်ထိန်သူရမေသာယသိသိရမကောင်းနဲ့
ဖယံပညာထားတာဥပရေ၅ခုဥပရေဘယ်နှခုဩအရသောရောကြီးတောင်းတော့နောင်ဘဝကြတော့ပြည့်တိုင်လူဖြစ်လူယူခွေးဖြစ်ခွေးယူဟိုတကြွကြတော့ဟိုကကွာတဲ့စိရိယဝါပြည့်ပဲတဲ့သိမ့်မူတာမဟုတ်ပါဘူးတဲ့ဓမေကရေတော့ပါတဲ့ဘာမှမဖြစ်ပါဘူးတဲ့ဟောတောက်ရှင်တဲ့အခါကျတော့အကြောင်းပါဗျာမူအောင်တောက်တဲ့လူကြတော့ပြည့်တိုင်သွတ်သွတ်လဲအောင်ယူတဲ့ခွေးဖြစ်ခွေးယူရောကြီးတောင်းတာတော့ဝတ်ရှင်နဲ့ဝတ်ယူလူပြင်းနဲ့လူယူတက်တက်လည်းအောင်ယူတာရှင်းပြဝါပြသောက်တာတို့အပေါင်းတဲ့နဲ့ပြီးလို့တခါတည်းနေသောက်တာတို့ကြတော့သူကအဲ့လိုတက်တက်လည်းအောင်တော့မယူနောင်ဘဝကြတော့ရော်ကြီးတောင်းတော့ဘယ်လိုတောင်းလို့ဆိုတော့ကြက်မပြေဘူးကြက်မပြေဘူးမွေးလာတဲ့ကမျက်လုံးကလည်းတစ်မျိုးပါးစပ်ကလည်းသရေလေးကြလက်ကြီးကလည်းကိုယ်ကောက်ပြီးတော့ဘယ်လိုဖြစ်တယ်လဲမသိဘူးကြည့်ရတာအော်မိဘကတော့ကိုသားသမီးလေးမွေးလာတဲ့ကချင်းနဲ့ချင်းနဲ့အမလေးတနာစီရန်ကောင်းလိုက်တာငါသားလေးငါသားလေးအဲ့ဒါနဲ့ဗေရင်စီရန်သွားပြီးနတ်ကတော်သွားပြီးတော့ဗေရင်စီရန်တို့နတ်ကတော်တို့ကဘာပြောလိုက်လဲပြေးတိုင်းတိုက်ကလာတာတဲ့ဘယ်ကလာလာတဲ့ဘယ်ကတိုက်ကလာမှာတော့တောက်လာတာဘာလို့လာတာလဲသောက်လာတာသောက်လာတာသူကမူးအောင်မသောက်တော့သွတ်သွက်လဲအောင်တော့မယူအဲ့ဒါသာသင်လို့မရတကြမ်းမှမသိငါမူးမှမသိဖြစ်ပုံကအဲ့ဒါရောရှိတောင်းရင်နစ်နစ်နာနာတောင်းတတ်တယ်နော်ကုသိုလ်အိမ်ပေါ်မှာအကုသိုလ်အိမ်ကမတင်နဲ့လို့ကုသိုလ်အိမ်ပေါ်မှာဘာမတင်နဲ့တယ်ဘုန်းကြီးကအခုတရားသခင်လူငယ်တရားသခန်းပေါ့လူဆယ်တန်းသမိုးဝဲတွေဖြည့်ပြီးဘုန်းကြီးเจ้าမှာနှစ်တန်းခွန်းတယ်ဘုန်းကြီးကလေးတွေကိုလက်တွေ့ပြဘုန်းကြီးတို့ဘကိုးမှာမိရထားခေါင်းကျော်တရားကြီးရှိတယ်ဘကိုးမျိုးအဲမိရထားခေါင်းကျော်တရားကြီးရဲ့ပလက်ဖောင်းပေါ့အယူးမှကြီးတယောက်ပြေးတယ်ဘုန်းကြီးတို့အခုလုံးဆောက်ရင်းချမ်းလို့ထုံတယ်တွေနဲ့ဟိုးခိုက်ခိုက်တုံးနေတာမလေးတက်ပြန်အောင်အဲဒီပလက်ဖောင်းပေါ့ဘာပေါ့ငုတ်တုတ်ထားစာတော့ဘာလို့လဲပကိုးသေးတယ်သွားသူများပြစ်ထားတဲ့သရေသီးအပုတ်ဒီတောက်စားဟုတ်သရေသီးအပုတ်စားရင်ရင်နာတာစားရင်ဝေယောကဖြစ်တယ်တဲ့ဖြစ်သလားမဖြစ်ဘူးလားအမလေးအဲ့ဒီအယူမှာသရေသီးအပုတ်တွေရင်နာတာဒီလုံးကြီးတစ်လုံးပောက်စားနေတာဖြစ်ပါတော့လားဟဲ့ဝေယောကမဖြစ်ဘူးဗျာကဲတံများကဒါကြောင့်ဘုန်းကြီးတို့ပြည်သားတော်ဘုန်းကြီးပြောမယ်တောင်မြို့မဟာကန္နာယုံဆိုတော်ဘုရားကြီးမိန်တော်မူတဲ့ကံတစ်ခုရှိတဲ့ဟဲ့လူမုံရင်မုံပေးစေကံမမုံစေနဲ့ဘာလဲလဲပြောကြည့်စမ်းလူမုံနာဟာခြေတစ်လုံးဖက်ပြီးတော့ကတော့ပွဲနဲ့သွားတောင်းပိုင်ရင်ခြေနှံ့နိုင်တယ်ကံမုံပြီဆိုရင်တရည်သီးအပုတ်စားလည်းပဲမသိဘူးဗျာဝေယောကလည်းမဖြစ်ဘူးဗျာပလက်ဖောင်းပေါ်မှာစောင်းမပါခြံောင်းမပါပဲအဲ့လည်းပဲလေကမဖြတ်ဘူးဗျာအမလီစောင်းနဲ့ခြံောင်းနဲ့ကြာကြာနာနာအဲ့လိုနင်းနေထွေးထွေးနေတဲ့လူကမနဲ့ကြတော့အာရွယ်နေလို့တဲ့ကဖြစ်ပုံကဟဲ့ဟိုမှာဖြစ်ပါလားစောင်းမပါဘူးခြံောင်းမပါဘူးပလဖောင်းကိုဒီတိုင်းအိတ်နေတာကံကမုံထားတော့ပြည့်တိုက်ကိုကျမရေကိုထောင်တော့ဟိုမီလို့အပုတ်သားလည်းဝန်မတော်ဘူးဗျာရင်နာသာစားလည်းပဲဓာတ်မလျှော်ဘူးဗျာစောင်းမပါခြံောင်းမပါသမန်တလင်းမဒီတိုင်းအိတ်လည်းလေးမဖြတ်ဘူးဗျာကံကမုံပြီဆိုတော့ပြည့်တိုက်လက်ကိုမကြည့်တော့အေးဒါကြောင့်မလို့တောက်ခြင်းတော့မတောက်ခြင်းနေရောကြီးတောင်းရင်တော့ဘုန်းတော်ပြည့်တဲ့အဲ့ဒါနစ်နစ်နာနာကတောင်းမဲ့တာတွတ်ထားပြီတော့လို့အိမ်ကြီးကကုသိုလ်အိမ်ကြီးတော့ဗာအိမ်ကြီးလဲကုသိုလ်အိမ်ပေါ်မှာအကုသိုလ်အိမ်ကတင်မိပြီဆိုရင်ပြည့်တတ်တဲ့ရောကြီးပေးပါဒါကြောင့်မို့လို့ဆိုရိုက်စားမှာအိမ်ငါနှင်ချင်းကုသိုလ်ပင်နေခြင်းပြုလုပ်ပါ
အိမ်ငါနေခြင်းကုသိုလ်ပင်နေခြင်းပြုသုပါရုပ်လည်းကုသိုလ်စိတ်ကုသိုလ်လူလိုနေလိုက်ပါရုပ်လည်းကုသိုလ်စိတ်ကုသိုလ်လူလိုနေလိုက်ပါအိမ်ရှင်အိမ်ငါတတိတာညံပွားခြင်းခြင်းပါအိမ်ရှင်အိမ်ငါတတိတာညံပွားခြင်းခြင်းပါအေးအဲ့ဒါပဲပိဋကတ်ဒီကိုပိုင်းယုတ်ကကုသိုလ်ယုတ်ကုသိုလ်အိမ်ပေါ်မှာစိတ်ကလည်းပဲဘေးသတ္တိကုသိုလ်စိတ်ပဲဖြစ်ပါစေ။ဘာစိတ်ပဲဖြစ်ပါလေ။ဒီတိုင်းကြောင့်ယုံလဲကုသိုလ်စိတ်ကုသိုလ်လူလိုနေလိုက်ပါတဲ့။လာတော့ငါလည်းကုသိုလ်နဲ့လာတာမလို့ဘေးသတ္တိနေတော့လဲကုသိုလ်နဲ့နေပြန်တော့လဲကုသိုလ်နဲ့ပြန်နေတော့လဲဘာနဲ့နေပြန်တော့လဲဘာနဲ့ပြန်ဒါကြောင့်မလို့ဆိုလိုက်စမ်းမှာကုသိုလ်ဖြစ်တာနေခဲ့ပါသူတာလူဘဝကုသိုလ်ဖြစ်တာနေခဲ့ပါသူတာလူဘဝကုသိုလ်ဖြစ်ပြန်စိတ်အာသံသူပြန်လူဘဝကုသိုလ်ဖြစ်ပြန်စိတ်အာသံသူပြန်လူဘဝအေးအဲ့ဒါကြောင့်မလို့ကုသိုလ်အိမ်ကြီးပေါ်မှာအကုသိုလ်အိမ်ငါမတင်မိဖို့အရေးဘုန်းကြီးတို့ပြေသာပေါင်းတော်ကောင်းတို့ကိုရှေ့ပိုင်းမှာဥပမာလေးပေးပြီးတော့ဟောတဲ့တရားခေါင်းစဉ်ပါတယ်လေမှတ်မိတယ်နော်အိမ်ရှင်ဆိုတာကိုပိုင်းတဲ့ကုသိုလ်အိမ်ကြီးအကုသိုလ်အိမ်ငါမတင်နဲ့တင်မိရင်ရောကြီးပေးရမယ်တဘဝလည်းမဟုတ်ဘဝလည်းချီပြီးတော့တောင်းတယ်ဟိုကြောက်တရားသိကောင်းတာဘေးသတ္တေအေရန်ရောက်မလို့ကုသိုလ်အိမ်ပေါ်မှာအကုသိုလ်အိမ်ငါတင်ပြီးလို့မဟာဘရုမမရေမှာခံစားနေရတဲ့ယဟန်တော်တပါအကြောင်းကိုပြောရမယ်ဆိုရင်ဧကံသမယံဘဂဝါသာဝတိယံဝိဟာရတိဒေဒဝေနေအနာဂပိဋိကတ္တအာရမေဧကံသမယံခရဝံစီတော်ကဘဂဝံဘုံ၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသိသာဝတိယံသာဝတိခေါ်တဲ့ရှင်မြို့တော်မှာအနာဂပိဋိကတ္တအနာတပိဂုံသိမ့်ပြမွေးရှင်တထေဤအာရမေနှလုံးမွေးလျောပြောဝရကောင်းအောင်ဆောင်းလို့ရလူရန်အပ်သောဈေးသဝေနေစေတုံခေါကြောင်းတိုက်တော်မှာဝိရတိညပထလေးလေးဖြင့်မြတ်ကြီးရှင်ပြောသတည်းသုံးကားဆံပေတော်မူခဲ့ပါပေသတည်းမြတ်စွာဘုရားတဝုဒ္ဓကြည်စေတော်အကြောင်းမှာတရင်သုံးနေတော့ကနေ့လည်း7နှစ်နာရီခွဲလောက်ရှိမယ်ထင်တယ်ပရိသတ်မြတ်စွာဘုရားခန္ဓာကိုယ်ကြီးတိုက်တကားလေးသိထားအပင်ကနေပြီးတော့ယဟန္တာဘာရောက်လာပြီးတော့တောက်တော့တောက်တော့နဲ့တကားလာခောက်တယ်တို့ကြည့်တော့စိတ်ဆိုးမှန်ဆိုးနဲ့ဘွဲကဥကောကာလိကဘယ်သူလဲဟဲ့ခေါ်ရတာရှိပါတယ်ပြည့်တိုင်ဒီနေ့ခေဘုန်းကြီးတွေအတူပေါက်ခေါ်သလိုဥကောလို့ပဲခေါ်လိုက်တယ်ဥကောကာလိကအဲ့ဒါဥကောရောက်လာပြီးတော့ဒုံဒုံလာကလာတော့တော့မြတ်စွာဘုရားကချက်သားတရားရှိတာတွေတုံးဝင်နေတရားရှိတာတုံးဝင်လာပြီးတော့မြတ်စွာဘုရားပောက်စိန်ပေါက်ဥချဥချပြီးတော့ချက်ခုမှန်ဆိုးတယ်မြတ်စွာဘုရားကသူပြောတယ်ဘုန်းတော်ကြီးကမူသောမြတ်စွာဘုရားဓာရီပုတ္တရာနဲ့မောက္ကနံတို့ဟာဘုရားကဘယ်လိုဖြစ်လာတာပါလဲ
တကယ်အက္ခမဟာသာဝကကြီးတရားပြီးရင်ပညာအရာမှရှင်သာရိပုတ္တရာတကောအရာမှရှင်မောင်မောက္ကလက်ဝဲရန်လက်ရန်ရန်အက္ခမဟာသာဝကအဆုံးကိုပြည့်တိုင်းခေါ်လိုက်တာရင်းရင်သိသိနဲ့အရှင်တော်ထဲမဟုတ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားသာရိပုတ္တရာနဲ့မောက္ကလန်တို့ဟာအလုံးအလုံးကိုလောဘကြီးတော်မူကြပါတယ်ဗျာလောဘရဲ့နောက်ကိုလိုက်တော်မူကြပါတယ်ဖယောင်းပိဏလည်းမရှိပါဘူးဖယောင်းစကားသုံးကုန်ပြည့်တိုင်းစကားကနဲ့ခေါ်လဲအဲ့ဒီလိုပြောတော့မြတ်စွာဘုရားကဟဲ့ဟဲ့မပြောနဲ့ချက်သာမပြောနဲ့ရှင်သာရိပုတ္တရာနဲ့ရှင်မမောကလန်တို့ရဲ့တိလားမြေမတောင်တဲ့ငါလေမြတ်စွာဘုရားကမဘလိုရင်ဖြစ်လာတယ်လေဘာဖြစ်လို့အဲ့ဒါမဟာသာဝကကြီးနှမကိုမင်းတို့တွေဆွဆွနေတယ်လေရှင်သာရိပုတ္တရာနဲ့ရှင်မမောကလန်တို့ရဲ့စိတ်ပေါ်မှာမင်းကြည်ညိုလိုက်ပါမဲ့စိတ်ကလေးကြည်ကြည်လင်လင်ထားပါမြတ်စွာဘုရားကမရဘူးထပ်ပြောတယ်မကြိမ်ရောက်တယ်ခရင်တားတယ်မပြောဘူးလို့သုံးကြိမ်ညောက်ထပ်ပြောတယ်မြတ်စွာဘုရားကတားတယ်မပြောနဲ့ပြဿနာကဒီလိုမေးတယ်သူဘာဖြစ်လို့စိတ်ဆိုးလာတာလို့ဆိုရင်ကောကလိကမြို့ကောကလိကတထေးကျောင်းကြီးဆောင်းပြီးတော့လှူထားတာအဲ့ဒီကျောင်းမှာပရမန်ကျောင်းနေဆရာတော်ကြီးရှိတယ်အဲ့ဒီကျောင်းနေဆရာတော်ကြီးတက်တော်သင်္ကြန်ရှိတဲ့ကာလမှာဆရာတော်ကြီးကဝိပဿနာတရားအားထုတ်တယ်ဝိပဿနာတရားအားထုတ်ပြီးတော့ဆရာတော်ကြီးကအနာခံတည်သွားတယ်အဲ့ဒီဆရာတော်ကြီးလက်ထက်မှာဒီဥကောဟာသူ့အဖေကတထေးကောကလီကတထေးအဲ့တော့သူ့အဖေဆောက်ထားတဲ့เจ้าမှာဒီဥကောကသာသနာတော်ဝင်ပြီးတော့သင်္ကန်းဝတ်တယ်အဲ့ဒီเจ้าနဲ့ဆရာတော်ကြီးကသူ့ရဲ့ဥပိ္ပစေဆရာအဲ့တော့เจ้าနဲ့ဆရာတော်ကြီးပြန်တော်မူသွားတော့အဲ့ဒီเจ้าကိုသူပိုင်လိုက်တယ်အဲ့ဒီเจ้าကိုသူထိုင်လိုက်ရတယ်เจ้าတကာကလည်းသူ့အဖေပဲတထေးအဲ့သူ့ဥပိ္ပစေဆရာကြီးကအနာဂါမိမဲ့ညာပုံညာရပြီးတော့အနာဂံတည်ပြီးတော့ပြန်တော်မူသွားတော့ဘယ်မှာသွားဖြစ်နေတော့ဆိုရင်ဗြဟ္မာတည်ပါဘယ်မှာသွားဖြစ်နေလဲသုဒ္ဓဝါဒ၅ပုံထဲမှာအနာဂံဗြဟ္မာကြီးသွားဖြစ်နေတဲ့တုရူတဲ့ဗြဟ္မာကြီးနာမည်ကအဲ့ဒါသူကဗြဟ္မာတည်ရောက်နေတဲ့ဥပိ္ပစေဆရာကြီးကအဲ့ဒီဥကောနေတဲ့အကြောင်းကိုဝါဆိုခန္ဒီဝါဆိုလဇံ၆ရက်နေ့ရှင်သာရိပုတ္တရာနဲ့ရှင်မမောကလန်တို့ကမြတ်စွာဘုရားထံမှာခွင့်တောင်းတယ်။ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့ဒီတဝါတွင်တော့တောချောင်းတောင်ချောင်းဟိုးတောမှာသွားပြီးတော့နှစ်ပါးအေးချမ်းချမ်းနေပါရစေအောင်ဘုရား။တန်ခါ900ကြီးရှိတယ်။ရှင်သာရိပုတ္တရာနောက်မှာတပည့်တန်ခါ900ရှိတယ်။ရှင်မောကလန်နောက်မှာတပည့်တန်ခါ900ရှိတယ်။အဲ့ဒီတန်ခါ900ကြီးကိုမြတ်စွာဘုရားထံမှာအပ်ခဲ့ပြီးတော့ရှင်သာရိပုတ္တရာနဲ့ရှင်မမောကလနှစ်ပါးသာပေးဆိုင်အဲ့ဒါတခါတည်းသဘိတ်သင်္ကန်းနေပြင်းပြီးတော့ဒီတဝါမျိုးဘဒုမအတွေ့မခံဘူးဟလာသမဘာခဏခဏဝင်စားပြီးတော့ဖွချမ်းတာနဲ့နေမလို့တိုင်းရင်တိုင်းကနေပြီးတော့ကောကလီကမြို့ကိုရောက်တော့ဒီမြို့တတိဥဒုအနေထားရင်းနေတော်တောင်သဘာဝအားဖြင့်ဒီနေရာလေးတော့တို့တရားနှလုံးသွင်းလို့ကောက်နေဟဲ့အဲကြောင်းစာကြတို့ကြောင်းတွေ့တော့အဲ့ဒီဥကောကြောင်းရောက်သွားရောက်တော့ကျောင်းနေကုန်ပြီရှင်မယဥပ္ပောဥပ္ပောကံကြီးကဓမ္မပြေတပည့်တော်တို့သိလားသိပါတယ်ဗျာအရှင်မယကအရှင်သာရိပုတ္တရာရှင်မယကရှင်မမောကလအဲ့ဒါသာဝကကြီးနှမပဲဗျာအေးဟုတ်တယ်ရှင်မယတို့ဗာကိစ္စတပည့်တော်ဒီမှာဝါဆိုပေးရစေကိုတော့ကျောင်းခွန်ကြီးမလို့ပန်ကြားလားဓမ္မဆိုပါဖေးကဆိုပါဖေးဆိုပါဖေးကရံမပြောနဲ့တပည့်တော်တို့ဂတိတောင်းနေတယ်ရှင်မယကြီးကမတောင်းနေလဲပြောပါဗျာရှင်မယတပည့်တော်တို့ရောက်နေတယ်ဆိုတဲ့အကြောင်းကိုမြတ်သူမြတ်သားတွေကိုတယောက်မှအသိမပေးပါနဲ့ဘာဖြစ်လို့လဲဗျာ။ဟောမြို့သူမြို့သားတွေအသိပေးရင်မြတ်စွာဘုရားပြီးရင်ပင်ညာအရာမှာဣရဂရရတဲ့ရင်သာရိပုတ်တကောအရာမှာဣရဂရရတဲ့ရှင်မမောကလံရောက်တယ်ဆိုရင်ဖူးခြင်းပဲတွေးခြင်းပဲလှူခြင်းနဲ့တန်းခြင်းနဲ့အဲ့ဒီတော့အဲ့ဒီတရားတော်မတွေလားတပည့်တော်တို့ကအလှူရင်ခံတရားတွေပြောတရားတွေခေါ်နေတပည့်တော်တို့အလုံးပြတ်တယ်ကိုတော်အဲ့တော့တပည့်တော်တို့တိတ်တိတ်ကလေးပဲနေကြတယ်ကိုရောရဲ့ဘုသူ့မှာတည်မပို့ပါနဲ့နော်အဲ့ဒီဂတိတော်ပေးပါပေးပါတယ်ခင်ဗျာအဲ့တော့ရှင်ဘုရားကိုမိပြီးတော့တပည့်တော်တို့ချမ်းသာပါရစေ
တပည့်တော်တို့နှစ်ပါးကိုမိပြီးတော့လည်းပဲအရှင်မယားလည်းချမ်းသာပါစေ။မတိတာရှိတဲ့လာမေး။ဆိုပြီးတော့ရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလန်တို့ကပေးဆိုင်အဲ့ဒီအကြောင်းမှာတော်ဝါဆိုတော်မူကြတယ်။ဥကောကလည်းပေးဆိုင်ပြောချင်နေတာဗဇက်ကိုရမ်းနေတာပဲ။ရှင်သာရိနှစ်ပါးကြွားတော်မူလာတယ်ပြောချင်နေတာ။ဒါနဲ့သူအောက်င်းပြီးတော့ပေးတဲ့ဂတိတော့သူတီးအောင်နေတယ်တရင်ကြလာခြင်း၁၄ရက်နေ့ညံ့နေကြတော့ဇန္နာတိပုဒ္ဒရာနဲ့ရှင်မမောကလန်တို့ကသူ့ကြောင်းလေးသွားပြီးတော့ခွင့်တောင်းတယ်မနေ့ကတရင်ကြလာပြင်းလေးပဝါရဏအမိတဝတိပြန်မယ်မနေ့စောစောပြန်မယ်ကိုတော့နှုတ်ဆက်ပါလေကိုတော့ရဲ့ကျေးဇူးလည်းတင်ပါရဲ့ကိုတော့ကြောင့်တော်ပါတို့လုံးကိုတော့ကျေးဇူးရှောက်ရှောက်လို့တပည့်တို့နေရတယ်ကိုတော့ဂတိလည်းတည်ပါရဲ့ပြန်တော့မယ်နော်မနေ့ကြရဲ့တယ်မဗျာတယ်မဗျာရှင်သာရိပုတ္တရာနဲ့ရှင်မမောကလာတို့ကြောင်းပေါ်ကိုတက်လဲတက်သွားတော့ဥပောကသင်္ကန်းလေးခေါင်းဆောင်ပြီးတော့ပြေးတယ်တခါတည်းမျိုးတည်းချက်ချင်းသွားတာ။ပြီးတော့တိုင်တက်ချင်းဘာသွားပြောလဲနင်တို့ဘာမှအလိုက်ကန်းဆိုမသိဘူးဟာဦးစင်းဘာဖြစ်လာလဲဘာဖြစ်ရမလဲငါကြောင်းမှလဲဝဲရန်လက်ရရန်အဲ့ကမဟာသာဝကကြီးတွေကြွားတော်မူနေတာတဝါတွင်လုံးငါပြောချင်တာဘာသာကိုရားနေတာပဲမပြောနဲ့ပြောလို့အောက်နေရတာအခုမှအောက်နိုင်တော့ဘူးလက်ပြင်ကပြန်ကြွတော့မယ်အဲ့ဒါနေလို့လူကြီးရှိကြလူဟဲရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလန်တို့ကယဟန္တာတွေပါတယ်လေယဟန္တာမှာလောဘရှိသလားဘာမှမရှိဘူးလောဘအဲ့တော့လောဘမရှိရင်မလိုချင်ဘူးလောဘမရှိရင်ပါပြည့်လေမလိုချင်ရင်ထားတယ်မယ်ဒီပစ္စည်းထားတယ်ငါပွားပြီဥကောကျန်ကအဲ့ဒါပဲဆိုသူပွားအောင်ကျန်တာသူဘာဖြစ်အောင်ကျန်တာလဲအဲ့ဒါပဲအဲ့ဒါနဲ့လိုက်ပြောတော့တိုင်းတည်းချောက်ပြောတယ်အဲ့လိုတရားဓမ္မတွေကချက်ချင်းတရားနဲ့ဆုံးချက်တဲ့လူကချက်တင်ကချုပ်တဲ့လူကချုပ်ဟာလူရခဲ့တယ်ဟဲ့မနေ့နောက်လာခြင်းမှလာမှကြွားခြင်းမှကြွားမှဆိုပြီးတော့အကုန်လုံးဆွဲပြီးတော့ဟေးမနေ့ကျရင်ငါနေမျိုးကိုဆိုကြည့်လာခေါ်မယ်သူကောကကျမဖေကဆိုအကုန်လုံးဆောင်နေမနေ့၄နိုင်ခွဲ၅နိုင်လောက်ကျတော့သုံးနဲ့ဟိုရှင်နာရင်ပုံတော်ရှင်မမောက်လောင်နဲ့ပြန်ကြွားတော့မှာဟုတ်အဲ့ဒါမိအောင်ဆိုပြီးတော့အဲ့ဒီမှာသင်္ကန်းဘာနေဆုံးမနေအကုန်လုံးရွယ်ပြီးတော့ဘိရသာကြီးလာကြရှင်နာရင်ပုံတော်နဲ့ရှင်မမောက်လောင်ကကျောင်းပေါ်ကအရှင်လေကားရင်းမှဆောက်တာပမာဆောက်တာလေလာရမဆုံးတော့ဥပောကလျှောက်တယ်ရှင်ဘုရားတရားတော်မှဒီရှိမြောက်တော့အားရှင်အလူခံတော်မူပါဗျာအလူခံတော်မူပါဗျာဆိုတော့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ကဆင်ញင်ပြီးတော့ကြည်တော်မူလိုက်တယ်ဒီဥစ္စာဟာအခုတရားတော်မှဒီယူလာတဲ့ပစ္စည်းကမအပ်သဘူးတဲ့ဝိနည်းနဲ့မညီဘူးတဲ့ဝိနည်းနဲ့မညီတဲ့ပစ္စည်းကိုလုံးဝလိုမခံဘူးဘာဖြစ်လို့ဝိနည်းနဲ့မညီတာလို့ဆိုတော့ပစ္စည်းလေးပါးမဖိတ်ထားပဲနဲ့တရားတော်မှရှိကဘာမှတောင်းခွင့်မရှိအဲ့တော့သူကသွားပြီးတော့နှိုးစော်ပြီးတော့တိုက်တော့ပြီးတော့ရလာတဲ့ပစ္စည်းဆိုတော့ငါတို့လည်းမအပ်စပ်ဘူးသူလည်းပဲမအပ်စပ်ဘူးအဲ့တော့သာသနာတော်မှာမအပ်စပ်တဲ့ပစ္စည်းတွေကိုသုံးနေအလကားနေခြင်းအဘသိလိုက်မယ်အဲ့တော့ဒီပစ္စည်းတွေကိုငါတို့လည်းအလိုမခံဘူးသူကလည်းမပေးခဲ့ဘူးဆိုပြီးတော့အဲ့ဒီလိုဆုံးဖြတ်ချက်ချပြီးတော့ပြေးတိုင်းရှင်သာရိပုတ္တရာနဲ့ရှင်မမောဂလန်တို့ကလှဲ့တယ်မကြည့်ဘူးအကလည်းမခံဘူးဘာမှလည်းမပြောဘူးပြေးတိုင်းတော့မထပ်ပါအဲ့တော့ဥကောသူဖြစ်နေတာကအဲ့ဒီလိုမဟုတ်ဘူးအလူခံသူခံပြီးလို့ချင်းဥကောကိုတော့ယူထားလိုက်ကိုတော့ယူထားလိုက်ဆိုဒါကဘုသူကတည်းကဖြစ်နေတာအဲဒီလိုဖြစ်နေတာကိုသူဖြစ်နေတဲ့ပုံစံမဖြစ်တော့ဥကောဘာဖြစ်လဲပြေးတိုင်းစဉ်းစားကြည့်ပေါ့ကိုဖြစ်နေတာမဖြစ်တော့အဲ့ဒီရှင်သာရိပုတ္တရာရှင်ဘောကလန်တို့ကစိတ်နာတယ်ဘာဖြစ်လဲဟိုတရားတော်မတွေကလည်းသူလှူတာအလှူမခံဘူးအလှူမခံရင်နေပေးစေသူ့ကြောင်းလဲပေါ်တာပဲနောက်ကြုံမှလှူမယ်ဆိုပြီးတော့တရားတော်မတွေကလည်းအကုန်လုံးသင်္ကန်းတွေကြီးတွေခဏတွေဆောတွေအကုန်လုံးအိမ်ပြန်ယူသွားကြတယ်အဲ့ဒီမှာပို့ထွားတာဖြစ်တယ်အဲ့ဒီမှာပို့ထွားတာဖြစ်တယ်
ဒေါသဆိုတော့အဲ့ဒီဒေါသကကုသိုလ်လားအကုသိုလ်လားလောဘကရောကုသိုလ်လားအကုသိုလ်လားအိမ်ငါတင်ပြီပြေးလိုက်ဘာတင်ပြီလဲအိမ်ငါတင်ပြီတော့အဲ့ဒီမှာရှင်သာတိပုတ္တရာနဲ့ရှင်မောင်မောက္ကလန်တို့ဘုံမှာပြေးလိုက်တော်တော်မချစ်မနှက်ကိုဖြစ်သွားတယ်ဂျင်းတို့မอยู่လဲငါပေးထားလည်းရင်ပေါင်းတာငါလည်းမပေးထားသေးဘူးဘာတခုမှလည်းမပြေဘူးတော်ဝါးတွင်လုံးငါကြောင်းနေပြီးတော့ငါကျွေးတာသားပြီးတော့ဟာပရိသတ်ကြီးအဲ့ဒီမှာတခါနဲ့စိတ်แท้မှဘယ်လိုဖြစ်သလဲစိတ်နာရတယ်တွေးလေစိတ်နာလေတွေးလေစိတ်နာလေဒါကြောင့်ဘိရုပြေသာပေါင်းသရောပေါင်းတို့ဒါလေးဆိုကြည့်သာမယုတ်ဤအနာစိတ်အနာအနာနှမျိုးရှိယုတ်ဤအနာစိတ်အနာအနာနှမျိုးရှိယုတ်ဤအနာပြောက်လွယ်ပါစိတ်နာပြောက်ရန်ခက်ခဲဤယုတ်ဤအနာပြောက်လွယ်ပါစိတ်နာပြောက်ရန်ခက်ခဲဤအနာဘယ်နှမျိုးရှိဘာနာနဲ့ဘာနာအိုးလက်ညှိုးမှာအနာလေးပေါက်တယ်ဆရာဝန်သွားပြန်တန့်ကျင်တဲ့သမားတော်သွားပြန်ဆရာကျွန်တော်လက်ကျမလက်အနာလေးပေါက်တော့ဟောဒီဆေးလေးထိုးလိုက်ဟောဒီဒီလေးလိမ့်လိုက်ဟောဒီလိုလေးပတ်တီးလေးစီးလိုက်တင်မထောက်ရနေပြောက်ယုတ်ဤအနာစိတ်အနာအနာနှမျိုးရှိယုတ်ဤအနာပြောက်လွယ်ပါစိတ်နာပြောက်ရန်ခက်ခဲဤစိတ်ထဲမှာနာနေတဲ့အနာတော်တော်နဲ့မပြောက်ဘူးပိသတ်တေတချို့ဒကမာကြီးတွေဒကာကြီးတွေကိုယ်သဘောမတူတဲ့အမျိုးသားနဲ့ကိုယ်သဘောမတူတဲ့အမျိုးသမီးနဲ့ကိုယ်သားနဲ့သဘောမတူတဲ့အမျိုးသမီးနဲ့ကိုယ်သမီးနဲ့သဘောမတူတဲ့အမျိုးသားနဲ့လိုက်ပြေးရင်ဘာပြောလဲတသက်လုံးမလာခဲနဲ့ဟင်စိတ်နာဘာဖြစ်တာလဲမင်းသားမိဘမျက်နှာအိုးမဲ့တော့တယ်တချို့များနေတေးတဲ့ ठी ခေါ်မလာတော့ဘာသာကလည်းမောစီမောစီနေပြောတယ်ငါကငါတို့လူကြီးကလက်နဲ့ရေးနေတော့ကဆောင်းနေဖြစ်မိဘမျက်နှာအိုးမဲ့တော့တယ်တသက်လုံးငါအိမ်ရောက်ကြောင်လာမနေနဲ့ငါတေးလဲနေမလာနဲ့နင်းတေးလဲငါမလာဘူးပြောသလားမပြောဘူးလားအဲ့ဒါဘာနာနေရလဲဒီတိုင်းနေပြီတဲ့သူများနာတာတသက်လုံးခေါ်ဖို့သိတိခေါ်မလာဘူးတဲ့ဒါကြောင့်ယုတ်ဤအနာစိတ်ရနာအနာနှမျိုးရှိယုတ်ဤအနာပြောက်လွယ်ပါစိတ်နာပြောက်ရခက်ခဲဤနာနေတဲ့စိတ်ဥကောလေးညာအိမ်ရောမပြောဘူးတဲ့ပြေးတာဟာတိတိလေးရကန်လေးရကန်လေးဒီမှာဒီလိုဖြစ်သွားတာဒီကိုယ်တော်ကြီးတွေမကောင်းလို့ဒီကိုယ်တော်ကြီးတွေမကောင်းလို့ ਨੇ တာနဲ့တို့တော်ပြောဆိုပိယသတ္တေရှင်သာရိပုတ္တရှင်မောကလန်တို့၄တော်ရွှေချောင်းတော်ပြန်ရောက်သွားတော်မြတ်စွာဘုရားကဟဲ့သာရိပုတ္တရာတို့မောကလန်တို့မင်းတို့တပည့်900စီကဲခေါ်သွားကြခေါ်သွားကြသွားတပည့်တွေခေါ်ပြီးတော့သွားတမျိုးဝင်တေဝါထွဲသရဒဘေကဝေသာရိကံဘဝဇနာဟိတယဘဝဇနာဒုက္ခယမြို့တယ်ကလှည့်ပြီးတော့တရားဟောကြဒကာတော်မတွေလှည့်ပြီးတော့ချီးမြှောက်ကြတို့ပြီးအဲ့ဒါရှင်သာရိပုတ္တရာကတပည့်900ရှင်မောကလန်ကတပည့်900ပေါင်းပြီးတော့သံဃာ1000ဦးဆောင်လို့ဘေးသန့်တယ်အဲ့ဒါမှာသာဝကကြီးနှစ်ပါးတို့ဒီတရားဝင်တရားထွက်တရားတွေဟောဆွန်နေတတ်တာအလူခံသံဃာပြိတ္တနဲ့ကြွားသွားကောကာလီကမြို့မရောက်ခင်နိနိလေးဘုပဲရွာကိုရောက်ကောကာလီကမြို့ကလူတွေအဲ့ဒီရွာသွားတော့ဟာရှင်သာရိပုတ္တရာနဲ့ရှင်မောက္ကလသံဃာ1000ဦးဆောင်ပြီးတော့ဓမ္မဒုတဒေသဆိုင်ရင်ခရီးကြွတော်မူလာတယ်ဘုပဲရွာရောက်နေတယ်ထိုးရွာလာမှာအစင်တိုင်းကြွတော်မူလာတာဟာဓမ္မကရံပြန်ပြီးတော့ပြည်သက်တွေတရွာလုံးနိုးသောတိုက်တွန်းသောရွာ၎င်းမြို့၎င်းမှာမတ်တကြီးထိုး
တန်ဃာရှင်၄ဆောက်တန်ဃာ1000တာသုန်ဤချက်သင်္ကန်၄ခါရှိရှိနေလောက်ကြွလာငါဒိတ်ကံနေသွားကြွဒါရင်ကလည်းသွားကြပြီးတော့မနက်တည်းပင်ဆုံးသားကဲဘယ်သူမှတိုက်တွန်းလို့မဟုတ်ဘူးသူတရာတရားနဲ့သူဆိုတော့ဒါအဆတ်တဲ့အဆတ်တော်ဆရာတော်ကြီးနှစ်ပါးကလည်းအလူခံတော်မူတယ်ဆရာတော်ကြီးနှစ်ပါးကိုရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ကိုပရိသေရာ၈ပါးအစုံတစ်ပါးတစ်စုံကြီးလူတယ်တန်ခါတစ်ပါးကိုတန်ခါတစ်ထောင်ကိုတစ်ပါးသင်္ကန်းတစ်စုံကြီးလူတယ်ဆုံးကတ်တယ်အဲ့ဒီမှာတန်ခါတစ်ထောင်ဆုံးကတ်တယ်ဘုရားကြီးအဲ့ဒီသတင်းကိုဘယင်းသားရေးဦးကောကြတော့ဟာအဲ့ဒီမှာတခါတော့သုတ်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 နဲ့ကျောင်းကနေပြေးလာပြီးတော့မတ်တထဲမှာရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ကိုလက်ညှိုးငေါ့ငေါ့ထိုးလို့ပြေးသတဲ့ရေအဲ့ဒီမှာကိုတော်တို့ပါလာပြလို့တယ်ဒီရောဟမ်စောစောတုန်းကတော့လောဘပဲမရှိတော့သလိုလိုကိလေသာအာသဝခွာလျောပဲကုန်နေသလိုလိုကိုဟန်တို့လည်းအလိုမခံလှဲ့တော်မကြည့်ဘူးအောင်မလေးအခုတော့လည်းနောက်ကပရိသတ်တွေပါခေါ်လာပြီးတော့ဒီမျိုးမှလာပြီးတော့ကြီးလုံးအလူခံစားရတာအံ့ပါရဲ့တော်တော်လောဘကြီးတဲ့ကိုတော်လေးအခုဆိုအိမ်ငါတင်းပြီးပရိသတ်တွေဆန္ဒကြီးနှပါစိတ်ထိတ်နေတော်မူတယ်တခေါမှပြန်မပြောဘူးစိတ်တော်တဲတော့အောင်းဝင်လိုက်တယ်ဩငါတို့ကိုအမိပြုတ်ပြီးတော့ဒီကိုတော်တော့အခုဆိုဖြစ်ပြီဒီမှာကြာကြာနေရင်ဒီတဲ့အကုသို့တရားတွေတိုးပွားလာလိမ့်မယ်ပြန်ကြဆုံးသံဃာတော်တန်းစီပြီးတော့ပြေးသာအဲ့ဒါမြို့အရှိဘက်တကားကဝင်လာတာအနောက်ဘက်တကားကနေပြန်ထွက်တော်မူသွားရရှင်သာရိပုတ္တရာတို့ရှင်မမောက္ခလန်တို့အနောက်ဘက်တကားကထွက်လဲထွက်ပေါ်ပြေးသာ၏အဲ့ဒီဥကောကဘယ်ကိုသွားလဲများစွာဘုရားကျောင်းတော်ကိုနေဘူးကျင်းတဲ့ကြီးဆန္ဒနိုင်ကတစ်ချက်လောက်ရှိမယ်ထင်တယ်သုံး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 နဲ့ဇေတုံအကြောင်းသွားပြီးတော့သူကများစွာဘုရားကိုဥအောင်သွားတိုင်လာတာ။အဲဒီမင်းတို့ရှင်သာရိပုတ္တရာမကောင်းကြောင်းပြောတယ်ရှင်မောကလမကောင်းကြောင်းပြောတယ်များစွာဘုရားကမပြောနဲ့မပြောနဲ့ရှင်သာမပြောနဲ့ရှင်သာရိပုတ္တရာနဲ့ရှင်မောမောကလတို့ပေါ်မှာရှင်သာမင်းစိတ်ကလေးကြီးကြီးလင်းလင်းထားမရဘူးဘုရားကသုံးခွန်းတိတိပြောတော့ဘုရားလည်းနောက်ထပ်သူ့ဘာမှပြောတော့ပြောတော့သူဘုရားကမကျေနပ်ဘူး။ဘုရားကမျက်နှာလိုက်တော်ဝကတွေကပြောတော့ငါမပြောနဲ့မပြောနဲ့တာဘုရားကိုတော့သူဝစီခံနဲ့မပြက်ပါဘူးမနှောခံနဲ့ဘုရားကိုသိမ့်မရှိဘူးအဲ့တော့ဘုရားကသူဘာမှမပြောတော့သူအဖက်လုပ်ပြီးစကားမပြောတော့မပြောနေမှဆိုပြီးတော့ဘုရားကျောင်းကသူထွက်ဘုရားကျောင်းကထွက်လဲထွက်ပေါ်ပြင်းတယ်ဘလို့ဖြစ်လာတော့လို့ဆိုတော့ခန္ဓာကိုယ်မှာမိတ်ဖို့လေးတွေကိုယ်လေးတွေပေါက်လာဆရာတော့ပေါက်တာโอ้နေဘူးကြီးတဲ့လာလို့ငါမိတ်တင်ရတယ်ထင်တယ်ကြောကရလိုက်ကုတ်လိုက်လက်ကရလိုက်ကုတ်လိုက်ခြေောက်ကရလိုက်ကုတ်လိုက်ကုတ်ရင်ကုတ်ရင်ကုတ်ရင်နဲ့အဲ့ဒီမိတ်ဘူးလောက်ရှိတဲ့အဖုလေးတွေကပြေးတယ်ဘယ်လောက်ဖြစ်တာပဲစီလောက်ဖြစ်ဟောအဲ့ဒါပါလေဟာမပြေတာပါလေကုတ်ရင်ကုတ်ရင်နဲ့ပြေးတယ်သံမယာသီးလောက်ဖြစ်ကုတ်ရင်ကုတ်ရင်နဲ့အုတ်ရှိသီးနဲ့လောက်ပဲအချရဆရာမရှိအောင်တကူလုံးမှာအဲ့လိုဖြစ်ကျလာပြီးတော့အဲ့ဒီမှာတခါလဲဒီဥစ္စာကြီးတွေကအရှိတွေလဲပြီးတော့ဖောင်းစုပေါက်ထွက်ဖောင်းစုပေါက်ထွက်ဟာကြောက်စရာကောင်းလိုက်တာဘေးသားကြီးအဲ့ဒါနဲ့ပါပြီလေသူလမ်းမကြောက်နိုင်တော့ဘူးသွားရင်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 နဲ့ဘယ်ရောက်သွားလဲဇေတဝန်ကြောက်မုတ်တကားဝါနာရောက်တော့လုံးဝမသွားနိုင်နဲ့အဲ့ဒီမှာတုံလုံးပြည့်လဲပြီးတော့အမလေးအမလေးအမလေးဩတွေ့တဲ့ကုသင်းနေကိုရင်သွားမကြည့်ဘူးလက်ကိုမကြည့်ဘူးတို့ပြနေသူခံမရနိုင်ဘူးအဲ့ဒါအဲ့ဒါနဲ့ဇေတဝန်ကြောင့်မဟုတ်တကားပဲအုပ်တတိုင်းခြားထဲမှာအဲ့ဒီလိုအော်ဟိညင်ညူနေတဲ့အတန်ကိုဘသူကကြားတော့ဆိုတော့ညံ့နေကလည်းမိုးချုပ်သွားပြီလေ6နှစ်လောက်ရှိမယ်ပေါ့အဲ့ဒါသဝတိမျိုးစုမျိုးသားတွေကရှင်မီးပန်းနဂါတွေလည်းဆွဲပြီးတော့ညစွာဘုရားဓမ္မသဘင်တရားပွဲလာပြီးတော့တရားနာလာကြတော့ဟဲ့ဟဲ့မဟုတ်ပါနဲ့ညီးတန်ကြတဲ့ဘသူတို့ဒီကမာကြီးတွေကဆက်ဆက်ဆွတ်ဆွတ်တို့ကသွားကြည့်တာသာကြည့်တော့ဟိုမှာလဲနေတာတွေ့တော့ကိုရင်လေးတို့ကိုရင်လေးတို့ဦးရင်တို့ဒီမှာဦးရင်တပါလဲနေတယ်လေဇောင်းမကြီးအနာမခံနေအနာမခံနေဘာဖြစ်လို့လဲဟာနာနေဟုတ်တယ်ဒီပုံပြီးပုံတွေဆွဲပြီးတော့ပြေးတာအရှင်လက်လာအကုသို့ကံများကြောက်စရာကောင်းပါအဲ့ဒါဘယ်လိုဖြစ်တာတော့ဆိုတော့
ဒီလိုဒီလိုပေါ့ဗျာတို့ပြောလိုက်ကြပါစို့အဲ့ဒါကိုယ်လေးတွေဦးဇင်းတွေကပြောပြအာဒါဆိုဒီကိုတော့ဗတနာတရားကောင်းလို့လေဘယ်နဲ့ဖြစ်မှာပေါ့ဒါကြအဲ့ဒါမဟာသဘကကြီးတွေကိုစော်သားတာဖြစ်မှာပေါ့ဟွနာလိုက်တာသွီးဓမ္မကြီးတွေကတယောက်ကလာကြည့်နေဟွညွန်စင်ရကောင်းလိုက်တာသွီးနဲ့ဆိုတော့အဲ့ဒီဇေတဝန်เจ้าမုတ်တကားမှာတောင့်နေတဲ့နတ်ရှိတဲ့ပရိသတ်သူမနနာသားတဲ့ဘာနာသားတဲ့လေသူမနနာသားကဘဲနေငါမုတ်တကားဝအောက်ချီချီချီနဲ့ဘာလို့ဖြစ်နေမလဲကြည့်တော့ဟွန်းဟာဟိုကိုယ်တော်ကြီးကအနတ်နေတွက်ပြီးတော့ဘဲနေအပုပ်ရည်တွေတွက်နေတာအော်နေတာဒီကိုယ်တော်ဟောသာရိပုတ္တရှင်သာရိပုတ္တရှင်မောက္ကလံတို့ကိုစော်ကားတဲ့ကိုတော်ပဲသွီးနတ်ကအဲ့ဒါနဲ့ပရိသတ်ရေတောဆောင်နာတောင်ဆောင်နာမြို့ဆောင်နာသတုမာရတောင်ရင်းနာယာမတုသီတာအဲ့ဒီကြည့်အောင်ဒီတတိသီတဲ့အသံတွေကကြားတော့ဓမ္မပိရှိတက်သွားတယ်ဓမ္မပိရှိတက်သွားတော့ဗြဟ္မာကြီးကဘာတွေဖြစ်နေတာလဲလူပြည်မှာတဆွေဆွေနဲ့နတ်တွေလည်းတဆွေဆွေနဲ့ဘယ်လိုပါလိမ့်ဆိုတော့ကြည့်လိုက်တော့ဩငါတပည့်မောင်ကောရှင်သာရိပုတ္တရာနဲ့ရှင်မောင်မောက္ကလံတို့ကိုလည်းညိုးငေါငေါဆိုပြီးတော့ကာယကံနဲ့လည်းပြမာရတယ်မနောကံနဲ့လည်းပဲပြမာရတယ်ဝစီကံနဲ့လည်းပြမာရတယ်ဒေတရဲ့ကံဘယ်နှမျိုးလဲအဲကြောင့်ဆိုလိုက်သမှမကောင်းနာကိုကြံဝစီတန်းနှုတ်ရကြကမကောင်းစကားထွက်ခဲ့ပြန်ကိုယ်ဟာမူရတကယ်လို့တော့မကောင်းအလုံးပေါ်လာမှန်ဤသုံးဆံလူမိုက်တရားကိုနေလားငါလားရှောင်ရှားသင်ပေပြန်မကောင်းနာကိုကြံဝစီသန်းနှုံမြဲကြကမကောင်းစကားထွက်ခဲ့ပြန်ကိုဟံမူရတကယ်လို့တော့မကောင်းအလုံးပေါ်လာမှန်ဤသုံးတန်လူမိုက်တရားကိုနေလားငါလားရှောင်ရှားသင်ပေပြန်မဖြစ်တော့ဘူးမဖြစ်တော့ဘူးငါသွားမှာပဲဆိုပြီးတော့ဥပ္ပစ္စေဆရာတုတ္တဗြဟ္မာကြီးကဘေးသတ္တရဲ့တပည့်ကိုတဏှာလွန်းလို့မေတ္တာစိတ်ကရုဏာစိတ်နဲ့ဆင်လာတယ်ဒီအသက်မသေးသေးဘူးမသေးခင်တောင်းမှန်လိုက်ရင်မသေးခင်တောင်းမှန်လိုက်ရင်ထိအေးလိုက်ရင်ရှင်သာရိပုတ္တရှင်မောက္ကလံတို့ဆိုတာယဟနာကြီးကြီးခွင့်လွှတ်တော်မူမှာဒါကိုစောက်ပြီးတော့ဟိုကချက်ချင်းဆင်းလာတာလေထဲလာပြီးတော့အဲ့ဒီမှာတခါတည်းမုတ်တကောင်းကကိုတင်ရှင်ပြတော့အယောင်လေးပြူးပြူးပဲနဲ့လက်လာတဲ့အခါကျတော့မျက်လုံးလေးခွင်ကြည့်တယ်လေတန်လေးနဲ့သင်ဘူးသူလေတဲ့အဲ့တော့ဥပ္ပိတဲ့ဆရာကြီးကပြောတယ်ငါတုတ်တူပြမှာပဲဗကိစ္စလာလဲဗကိစ္စလာလဲဆိုရင်မင်းရဲ့ဆရာမလို့မင်းကလာပြီးတော့ဆုံးမတာဘယ်သူလဲပြောကောတာလီကမြို့မှာကျောင်းတဲ့ခွန်ကြီးမင်းသိတယ်မသိအေးအဲ့ဒါမင်းဥပ္ပိတဲ့ဆရာငါပဲအခုငါဗြမပြီမှာဗြမဖြစ်နေတယ်တုတ်တူဗြမဆရာဘာလာလောက်တယ်လေမင်းရှင်သာရိပုတ္တရာနဲ့ရှင်မမောက္ကလံတို့ဘုံမှာကာယကလက်ညှိုးငေါ့ငေါ့ထိုးပြီးတော့မင်းပြောတာဆိုတာလေရှိတယ်ဝစီကံနဲ့လည်းမင်းအလိသိဒုတ်တီလာလောဘကြီးတဲ့ကိုရောကြီးတွေနဲ့မယဟန္တာကြီးတွေကိုမင်းဝစီကံနဲ့လည်းပြမရတာရှိတယ်မနောကံနဲ့လည်းပဲရှင်သာရိပုတ္တရာတို့ရှင်မမောက္ကလံတို့မှာမင်းစိတ်ကောက်နေတယ်မင်းစိတ်နာနေတယ်မို့လားတောင်းမှန်လိုက်ဆိုတော့လူမိုက်ပါအေးတိုက်မိုက်ပြီးမိုက်ရင်တပည့်နဲ့ဆရာဆိုတာတဲ့တင်းဟာငါရင်ဆရာမှန်ရင်ငါဘက်ကပဲလိုက်ရမယ်ငါမှန်တယ်ငါမမှားဘူးတဲ့အဲ့တော့ငါဘက်ကမလိုက်ဘဲနဲ့အရှင်သာရိပုတ္တရာနဲ့ရှင်မောက္ကလံတို့ကိုတောင်းပန်ဖို့လို့လာပြောတာဆိုရင်တော့တင်းဟာရှင်မမဖြစ်နိုင်ဘူးတဲ့ရှင်သာရိပုတ္တရာနဲ့ရှင်မမောက္ကလံတို့ရဲ့တကားပိတ်တာကြီးပဲဖြစ်နေတယ်တဲ့ဒီစမ်းဆရာသမားကိုကမင်းတိုက်ဖြတ်ပြီးတော့အဲ့ဒီမှာဘာလို့ပြောလဲပိတ်တာလို့ပြောတာဘာလို့ပြောလဲဒီစမ်း
အဲ့ဒါနဲ့သူတို့ယောက်ျားကြီးကဂိုင်းမတတ်နိုင်ဘူးနင်းတိုင်းနဲ့နေကံနေပြီးတော့ကိုရောက်ကိုကသိမ့်ပြီးတော့ပြေးတယ်ဗြဟ္မာပြည်ပြန်တဲ့ဦးပြည့်စေဆရာဖြစ်တော်မူတဲ့သူတို့ယောက်ျားကြီးဗြဟ္မာပြည်ပြန်လဲရောက်သွားရော အမယ်လေးပါလေးနဲ့အော်ပြီးတော့ပြည်တန်တည်းရဲ့အဲ့ဒီမှာဦးကောင်းကာလိကသည်တဲ့ပြန်တော်မူပါတယ်ပြန်တယ်ဆိုတာရပင်းနဲ့ပြန်တာကကောင်းကင်ကိုပြန်တယ်နတ်ပြည်ကိုပြန်တာရရင်နဲ့ပြန်တာကအပေကိုပြန်သွားတာဘယ်ကိုပြန်သွားတာဒီဓာတ်တော်အထုပ်ကိုစီ ပိုက်ခါချီလာလန်းစီတို့ပြန်ကြပြီမလုံးတလုံးကိုချုံပဲဘဝလို့သွားပါမယ်နေဘူးမိုးရွာချီမပါကြီးစွာဒုက္ခကြုံတော့မယ်မိုးထုံးလာပြီးခရီးသည်ပဲစီဝင်လို့အိပ်ပါမယ်သွားပြီးပြေးသည်သူလုံးတဲ့ကံကအကုသို့အိမ်က ကုသိုလ်အိမ်ပေါ်မှာတည်ပြီးတော့တည်လဲတည်ရောမဟာဗုဒ္ဓမငရဲမှာခံနေရတယ်တဲ့ရုပ်ပြည့်စင်ပြည့်ကိုဖြစ်သွားတာပဲပြေးတိုင်းဒါကြောင့်အိမ်ကတည်ပြီးအိမ်ကဒီအိမ်ပေါ်မှာရှိတဲ့ပစ္စည်းတွေကိုအကုန်လုံးသူပြည့်စီမမဟုတ်ပဲလေကိုမိခလုံးတွေဖြစ်ပြီးရေပိုက်ခေါင်းကြီးချိုးပေါ်လင်းတင်ထားတဲ့ကျန်နေဆောက်ဆွဲအချင်းအားတွေထင်းရုပ်ပါပြတ်သွား ဒါကြောင့်မလို့အလုံးတရားဖြစ်ခင်စိတ်ကောင်းဝင်တဲ့သုတော်ရှင်တို့ကိုဒီနေ့ညခွန်ကြီးတို့ခေါ်သွားတဲ့တရားအိမ်ရှင်အိမ်ငါတတိထားတဲ့ဗတရားလဲအေးကုသိုလ်အိမ်ပေါ်မှာအကုသိုလ်အိမ်ငါမတင်မိစေနဲ့တင်မိရေးပေးတဲ့ရေရောကြီးတောင်းမယ်မလုံးမဲတဲ့လေရောကြီးတောင်းရင်နဲ့နဲ့နာနာပေးရပါတယ် အဲ့ဒီတရားရဲ့အနှစ်ကိုချုပ်လိုက်ရင်အဲ့ဒါပါပဲလို့အဲ့တော့ယုတ်ကယဟန်ယုတ်သာသနာဝန်ထမ်းရှင်ယဟန်ဖြစ်ပါလျက်နဲ့မိမိရဲ့ကုသိုလ်အဆောက်အုံအမိုးကြီးစွာရထားတဲ့အိမ်ကြီးတစ်လုံးပေါ်မှာဘာမဟုတ်တဲ့လောဘအကုသိုလ်ဒေါသအကုသိုလ်အာဃာတအကုသိုလ်ကာယကနဲ့ပြင်းမာရဏကြီးတွေကိုကိုယ်စီကနဲ့ပြင်းမာမနောကနဲ့ပြင်းမာရင်ပရိသတ်တွေအဲ့ဒါခံရပါလိမ့်မယ်လို့ ဒါကြောင့်တို့လိုက်စမ်းပါကောင်းတာကိုကြံဝစီသာနှုတ်ငယ်ကြတာအကောင်းစကားထွက်ခဲ့ဗျာကိုယ်ကမူရတကယ်လို့တော့အကောင်းအလုံးပေါ်လာမှန်ဤသုံးတန်းသူတော်တရားကို နေလာငါလာကြိုးစားသင့်ပြန်ကောင်းနာကိုကြံဝစီစားနှုံငယ်ချတာအကောင်းစကားထွက်ခဲ့ပြန်ကိုဟံမူရတကယ်လို့တော့ အကောင်းအလုံးပေါ်လာမှန်ဤသုံးတန်းသူတော်တရားကိုနေလာငါလာကြိုးစားသင့်ပြန်အဲဒါကြောင့်ကာယကံမှာလဲကောင်းတာတွေပဲဖြစ်ပါစေဝစီကံမှာလဲကောင်းတာတွေပဲဖြစ်ပါစေမနောကံမှာလဲကောင်းတာတွေပဲဖြစ်ပါစေကောင်းသောအလုပ်ကိုလုပ်ပြီးတော့ ယုံလေကုသိုလ်စိတ်ကုသိုလ်ဆိုတဲ့အတိုင်းအဲ့ဒါကုသိုလ်တရားတွေနဲ့ကြုံဝင်နိုင်ရပါစေလို့ဆိုတဲ့ဒီမေတ္တာဒီစေရနာရှင်ဒီနေ့ညဟောတော့ကောကလီကတရားဒေသနာတနည်းပြောရင်အိရှင်အိမ်ငါတတိထားလို့အမည်ပေးထားတဲ့တရားပြပါပြီလို့ဟောပြလာပေးတယ်အဲ့ဒါဒီတရားကိုနားကြားပြီးတော့အဘုသူတရားတွေဖဲကြကုသိုလ်တရားတွေကြိုးစားနိုင်ကြပါစေ တယောတိတိတောမေအယံဓမ္မဗုဒ္ဓေနာခိသဗ္ဗသိတောဒေနသဗေသုခယံဒုဇနာဣဒ္ဓသမေကိနောဗုဒ္ဓေနာအရဟံတဆု
ဒယံဘုခိုင်တုနိုင်မင်းခေါ်ရမဖျားရှင်သည်အရိတဘာတိတော်ခြံကရိုင်းဘယပြပြသာသနာတိကရွတ်ဆိုရေဟောကြအပ်တော်အယံတော်ကောကန်လိကသုတ်တန်တော်ခေါ်ဆိုအပ်တဲ့အိရှေအိမ်ငါတိထားလို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်များကို မေမယံငါသည်တည်တည်တော်တထောင်း၃၈၁ခုနတ်တော်လမ်းပြကျော်၄ရက်နေ့ရှင်းတဒမျိုးသာသနာဗိမာန်၌မိစီမာကျဲခြင်းဓမ္မဒါနသဘင်ပွဲလေဆင်နွဲကနေကြကုန်သောမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့ဒီစေမစေကျင့်ကြနိုင်ကြပါစေဤအနေဖြင့် ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏။တေနသုတ္တစီဘုဓမ္မဒါနဓမ္မသဝနဘာဝနမယပုံညကရိယာကုသိုလ်ထူးချောင်းသဗ္ဗေကျင့်မဲ့ဥတ္တလုံးစုံကုန်သောဇေနတရားနာရောက်လာပေါင်းများစွာတို့သည်အိဋ္ဌသမင်ကြီးသောမိမိတို့အသည့်အသည့်အလိုရှိအတောင့်တာအသော ဣဒ္ဓမင်္ဂလာကျက်တည်းရာပြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယမိကစာနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်